ဆင်းရဲကလေးသားသမီးမိတ်ဆွေများလုံးမင်္ဂလာပါနော်။တနင်္ဂနွေသားသမီးမိတ်ဆွေများအတွက်ဘတ်စဉ်တောက်ကြနေညနေ6နာရီမှာတင်ပေးနေကြဖြစ်တဲ့ဒုက္ခကျေပွင့်တဲတော်နမိတ်ကိုတဲတော်ကခုနှစ်ကချပြီးတော့ပါနော်။ကံကြမ္မာဖတ်ကြပြီးမှဖြစ်ပါတယ်။အဲ့တော့တနင်္ဂနွေသားသမီးတွေရဲ့ကံကြမ္မာတွေကိုတဲတော်နမိတ်ဆက်တင်ပြီးတော့ဖတ်ကြပြီးမှဖြစ်ပါတယ်။တနင်္ဂနွေသားသမီးတွေအတွက်ကျွန်တော်တို့တဲတော်ချိုးကြည့်တဲ့အခါမှာတဲတော်ကကဒုံနှချောင်းဆိုတဲ့တဲတော်ကကြတာပါနော်။အဲဒုံနှချောင်းမှာပင်လယ်ကမ်းဆက်မှာလူတစ်ယောက်ကအဲဒုံနှချောင်းကိုကင်ထားတယ်လက်ထက်မှာကဘာလုံးကိုကင်ထားတဲ့တင်ကိတာနမိတ်ဖြစ်ပါတယ်။အဲ့တော့တနင်္ဂနွေသားသမီးတွေဟာဒီကလာမှာလူမျိုးသားဘာသာကြားတွေနဲ့ဆက်ဆက်ပြီးတော့လောက်ကန်ရတဲ့အလောက်ကန်တွေမှာအထူးအကျိုးပေးတတ်တဲ့အချိန်ကာလဖြစ်ပါတယ်။နိုင်ငံခြားတိုင်းပြည်တွေနဲ့ဆက်ဆက်ပြီးတော့လောက်ကန်ရတဲ့အလုပ်မျိုးမှာပဲဖြစ်ဖြစ်ပြည်တွင်းပြည်ပချိတ်ဆက်ပြီးတော့စီးပွားရှာဖွေရတဲ့အလောက်ကန်တွေအဲချင်းအလုပ်တွေနောက်တစ်ခုကတနင်္ဂနွေသားသမီးတွေမှာပြည်ပနိုင်ငံခြားတိုင်းပြည်တွေကိုတွားရောက်ဖို့အတွက်ကြိုးစားအားထုတ်နေတဲ့တနင်္ဂနွေသားသမီးတွေဆိုရင်ဒီကလာမှာထူးထူးခြားခြားအကျိုးပေးတတ်တဲ့တန်ကောင်းတတ်တဲ့အချိန်ဖြစ်တဲ့အောင်မြင်မှုရတတ်တဲ့အချိန်ဖြစ်ပါတယ်။နောက်တစ်မျိုးနဲ့တစ်မျိုးတရွာနဲ့တရွာကုသန်းရောင်းဝယ်ပြီးတော့လောက်ကန်တဲ့အလုပ်တွေဆိုရင်ထူးထူးခြားခြားအကျိုးဖြစ်ထွန်းတတ်တယ်အောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးလည်းဖြစ်ပါတယ်။အဲဒီတဲတော်နမိတ်ကဘာကိုညွှန်ပြတာလဲဆိုတော့ကုန်တယ်လုပ်ငန်းတွေတိတိတသာအကျိုးပေးတတ်ပါတယ်။အဲတော့ကျွန်တော်ရဲ့မိတ်ဆွေတွေထဲမှာကုန်တယ်လုပ်ငန်းလုပ်ကန်ပြီးတော့အသက်မွေးဝမ်းကြောင်းပြုနေတဲ့တနင်္ဂနွေသားသမီးတွေဆိုရင်ဒီကာလမှာထူးထူးခြားခြားအကျိုးပေးတတ်တဲ့အချိန်ကာလဖြစ်တဲ့အတွက်အာယုံစိုက်ပြီးတော့စူးစမ်းတင်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။နောက်မိမိတို့ရဲ့စီးပွားရေးနဲ့ပတ်သက်တဲ့လုပ်ငန်းတွေလုပ်ငန်းဆောင်တာတွေနဲ့ပတ်သက်တာတွေအကြံစီတွေပေါ့နော်။အဲ့ဒါတွေကိုလုပ်တဲ့မလုပ်တဲ့ချိန်ချိန်နေတဲ့ချိန်ဆနေတဲ့တနင်္ဂနွေသားသမီးတွေပေါ့နော်။တွေ့ဝင်နေတဲ့တနင်္ဂနွေသားသမီးတွေအတွက်တဲတော်နမိတ်ရဆိုရင်တော့ဧကံမောချလုတ်တင်တယ်။လုတ်ရင်လည်းပဲတေချာပေါအောင်မြင်မဲ့အချိန်ကာလမျိုးဖြစ်တယ်။အဆင်ပြေမဲ့အချိန်ကာလမျိုးဖြစ်တယ်။ကြောင့်ကိုပိုင်းစီးပွားရေးလုပ်ငန်းတွေစတင်တင်တယ်။မိမိတို့ရဲ့လုပ်ငန်းဆောင်တာအကြံစီတွေနဲ့ပတ်သက်ပြီးတော့အောင်မြင်မဲ့အချိန်ကာလဖြစ်တဲ့အတွက်အင်တိုင်းအားတိုင်းလုတ်တင်တယ်။ပြည်တွင်းပြည်ပနိုင်ငံခြားတိုင်းပြည်လူမျိုးကြပါသားကြတွေနဲ့ပတ်သက်ပြီးတော့အတံမွေးဝမ်းကြောင်းပြုဖို့ဆုံးဖြတ်ချက်ချဖို့ခဲရင်နေတဲ့တနင်္ဂနွေသားသမီးတွေဆိုရင်ဒီကာလမှာအင်မတန်မှကောင်းတဲ့အချိန်ကာလဖြစ်တယ်လို့အကြံပေးချင်ပါတယ်။အဲ့တော့တနင်္ဂနွေသားသမီးတွေအတွက်စီးပွားရေးနဲ့ပတ်သက်ရင်ကံတာတာကောင်းတဲ့ကိုပိုင်းစီးပွားရေးအလုပ်ငန်းတွေမှာကံတာတာကောင်းတဲ့ကုမ္ပဏီလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့အလုပ်ကင်ရှာဖွေနေတဲ့တနင်္ဂနွေသားသမီးတွေဆိုရင်အလုပ်ကင်ခွင့်ရခွင့်လန်းတွေများစွာပေါ်ပေါက်တတ်တဲ့အချိန်ကာလလည်းဖြစ်တယ်။နောက်အစိုးရဝန်ထမ်းတွေပေါ့နော်ဝန်ထမ်းတွေထဲမှာဆိုရင်နိုင်ငံခြားတိုင်းပြည်တွေနဲ့ပတ်သက်ပြီးတော့အခွင့်ရခွင့်လန်းတွေပေါ်ပေါက်တတ်တဲ့အချိန်ကာလမျိုးလည်းဖြစ်တတ်ပါတယ်။ဒါမှမဟုတ်စီးပွားရေးနဲ့ပတ်သက်တာတွေအလုပ်ကင်နဲ့ပတ်သက်တာတွေအဲ့ဒါတွေကိုအင်တိုင်းအားတိုင်းစူးစမ်းအထောက်အထားတဲ့အချိန်ကာလဖြစ်ပါလေ။နံပါတ်1ကဆွေမျိုးသားချင်းနဲ့ပတ်သက်တဲ့တဲတော်နမိတ်ပေါ့နော်ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့တဲတော်နမိတ်မှာကြတော့ဟာမစ်ဆိုတဲ့နမိတ်ကြတာပေါ့ဟာမစ်ဆိုတာဒီရက်သက်တူတော်စင်တူရဲ့နမိတ်ပေါ့လက်ထဲမှာမိအိမ်ကိုကင်ထားတယ်အဲကန်တရရဘာကိုညွှန်ပြတာလဲအလင်းရောင်ပေးခြင်းတွေကိုညွှန်ပြတာပေါ့အဲ့တော့ဆွေမျိုးသားချင်းထဲမှာမိမိတို့အကူအညီကောင်းတွေပေးတတ်တယ်အကြံဉာဏ်ကောင်းတွေပေးတတ်တယ်အလောက်ကန်ခွင့်ရခွင့်လန်းတွေအတွက်လမ်းညွှန်မှုတွေကြုံရတတ်တဲ့အချိန်ကာလမျိုးတွေလည်းဖြစ်တတ်ပါတယ်နံပါတ်1ကဆွေမျိုးသားချင်းအခြေအကျတွေရဲ့ကုညီမဆမှုကြောင့်တနင်္ဂနွေသားသမီးတွေဟာပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာအခွင့်အရေးတွေရတတ်တယ်အခွင့်လန်းတွေပေါ်ပေါက်တတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်နံပါတ်3ကလူမှုရေးပေါ့တနင်္ဂနွေသားသမီးတွေရဲ့လူမှုရေးမှာကြတော့ကျွန်တော်တို့ဓာတ်သွားတက်ကဧကရီတရဖူးဆိုတဲ့နမိတ်ကြတာပေါ့နော်အဲ့တော့လူမှုရေးနဲ့ပတ်သက်ပြီးတော့အတိုက်ခံလေးတွေနောက်ချက်ကလေးပြဿနာလေးတွေအနေအပါကြုံတတ်တယ်ကြုံပြီးရင်တော့အောင်မြင်သွားမယ့်အချိန်ကာလမျိုးဖြစ်ပါတယ်နံပါတ်၄ချက်ကတနင်္ဂနွေသားသမီးတွေရဲ့ငွေကြေးနဲ့ပတ်သက်တဲ့ကံတာတာမှာကြတော့ကျယ်ပွင့်သုံးပွင့်ဆိုတဲ့နမိတ်ကြတော့ပါနော်ကျယ်ပွင့်သုံးပွင့်နမိတ်ကကြတော့ဖခင်เจ้าမှာကျွန်တော်တို့ကပီးထိုးတယ်ကံကြမ္မာနမိတ်ကြပါအဲ့တော့ငွေကြေးနဲ့ပတ်သက်တဲ့ကံတာတာတွေထူးထူးခြားခြားကောင်းမွန်မှုရှိတယ်အဆင်ပြေဖို့ရှိတယ်အောင်မြင်မှုရှိတာပေါ့အဲ့တော့ရကြရကြီးတဲ့ငွေတွေချောချောမောမောရနိုင်တယ်ပေးစရာရှိတဲ့ငွေတွေချောချောမောမောပေးနိုင်တယ်နောက်ငွေကြေးနဲ့ပတ်သက်ပြီးတော့ပူပန်တော့ကရောက်နေတဲ့သူတွေဆိုရင်အကူအညီတွေရပြီးတော့ပြည်လည်သွားဖို့ရှိပါတယ်အဲ့တော့ငွေကြေးနဲ့ပတ်သက်ပြီးတော့အကူအညီတွေရဘသူစီကရနိုင်တယ်လေဘသူစီမှာငွေကြေးအကူအညီတောင်းရင်အဆင်ပြေနိုင်တယ်လေဆိုရင်တော့အဲ့တော့ဘာသာရေးတားလို့တဲ့ပုံကိုယ်တွေဘာသာရေးနဲ့ထိတွေ့ဆက်ဆံပတ်သက်နေတဲ့ပုံကိုယ်တွေထံမှာချင့်ကပ်ပြီးတော့ငွေကြေးနဲ့ပတ်သက်ပြီးတော့အကူအညီတွေတောင်းမယ်ဆိုရင်အဆင်ပြေခြင်းတွေ၊ကံကောင်းခြင်းတွေ၊အောင်မြင်ခြင်းတွေရရှိတယ်မှာဖြစ်ပါတယ်။နောက်ကျမ်းမာရေးနဲ့ပတ်သက်ရင်တော့တနင်္ဂနွေသားသမီးကဖျားလာနာလာလေးတွေဂရုစိုက်ဖို့လိုအပ်ပါတယ်ပေါ့နော်။ဖျားကိုမဖျားရင်တော့မှကိုယ့်မိသားစုဝင်တွေဖျားနာလို့ဆွေမျိုးသားချင်းတွေဖျားနာလို့စေုံစေကန်းတွေတွားရောက်ပြီးတော့အကူအညီပို့ဆောင်ပေးရတာမျိုးတွေကြုံရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။တင်ကြရေးနဲ့ပတ်သက်တဲ့ကံတရာမှာကြတော့ကံကြမ္မာလှဲဘိန်းနမိတ်ပေါ့ကံကြမ္မာလှဲဘိန်းကကောင်းတဲ့ကံတရားကိုပြောင်းလဲတယ်ဆိုတဲ့သင်္ကေတနမိတ်ကြပါ။အပြင်သားရေးကိစ္စတွေစာမွေးနဲ့ဖြည့်ဆိုခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာထင်းကုန်နေတဲ့ကိစ္စကြံ့ကြံ့နေတဲ့ကိစ္စတွေမှာအဆင်ပြေပြေချောချောမောမောဖြစ်သွားဖို့ရှိပါတယ်။နောက်ခြေရင်းတော်ရင်းနဲ့ပတ်သက်တဲ့ကံတရာမှာကြတော့သူကဒုတ်သုံးချောင်းဆိုတဲ့နမိတ်ကြတယ်။ဒုတ်သုံးချောင်းဆိုတာစောင်းဆိုင်ရတာပေါ့နော်။အဲ့တော့ကိုယ့်ချစ်သူကိုကစောင်းဆိုင်နေရတဲ့အချိန်ကာလဖြစ်တယ်။ကိုယ့်ရဲ့အမျိုးသားတို့ကိုယ့်ရဲ့ဇနီးမယားတို့ကိုယ့်ရဲ့အိမ်တော်ဘက်တွေကိုစောင်းဆိုင်နေရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။အဲ့တော့အဆင်ပြေလားမပြေဘူးလားအဆင်ပြေတယ်အဲဘလို့အခြေအနေမျိုးတွေကြုံနိုင်လဲသူတို့ကသူတို့အမျိုးသားတွေနဲ့ကိုချစ်တဲ့လူတွေနဲ့အဲတိုင်ပင်ထားတဲ့ကိစ္စတွေအတွက်အချိန်ယူပြီးတော့အချိန်ပြည့်ပြီးတော့စောင့်ဆိုင်နေရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်ဒါတနင်္ဂနွေသားသမီးတွေအတွက်တပတ်တာကာလမှာတွေ့ကြုံရမယ်ကံကြမ္မာဆိုးကောင်းတွေအတွက်တဲတော်နမိတ်ဖတ်ကြပြီးကြတာဖြစ်ပါတယ်နော်အဲ့တော့တနင်္ဂနွေသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာောင်းနဲ့အပြာရောင်နဲ့အစိမ်းရောင်နဲ့ကောင်းပါတယ်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတပြေပန်း၆ညွန်ကတ်လူပူဇော်ပြီးတော့ဆုတောင်းပါတနင်္ဂနွေသားသမီးတွေကြုံတွေ့ရမယ်မကောင်းတဲ့ကံတရားအညာခက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိစေမှာဖြစ်ပါတယ်ကျွန်တော်ဒီမှာဗီဒီယိုပေးနေတယ်ဆိုရင်တော့အကောင့်တူတွေကငွေလိမ်နေတဲ့ပြဿနာတွေရှိလို့ Facebook Messenger တို့ Pay Messenger တို့ TikTok Messenger တွေကနေပြီးတော့ဗီဒီယိုမဟုတ်ပါဘူးเนาะအဲ့တော့ Viber နေပြီးတော့ဗီဒီယိုမေးပါမေးနေတယ်ဆိုရင်ပေါ့
အဲ့တော့ညံဘူးသောကတော့တူကိုပညာဘူးသောကတူကိုတက်တောင်းမယ်တက်မှတ်ထားခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ဟောစနာပိုင်းလေးကိုကြည့်ပြီးပြီဆိုရင်တော့မိမိတို့ရဲ့နေမှာဂမုံးမင်လေးတွေရှိရင်ကျွန်တော်ကိုပေးဖို့လူတန်းကြဖို့မမေ့ကြပါနဲ့နော်ကျွန်တော်ရဲ့မိတ်ဆွေတနင်္ဂနွေသားသမီးအပေါင်းကိုယ်ကြီးကျန်းမာခြင်းစိတ်ချမ်းသာခြင်းဖြစ်စုံပါစေလောရဆန္ဒတစ်လုံးတစ်ဝါးရရှိနိုင်ပါစေကျန်းတဲ့အောင်လို့ဆောင်းနိုင်ကြောက်ကြပါစေလို့ဆုတောင်းမြတ်တာများလှိုက်လိုက်လဲလဲပို့တာပေးလိုက်ရပါတယ်နော်တနင်္ဂနွေသားသမီးမိတ်ဆွေများအားလုံးမင်္ဂလာပါနော်တနင်္ဂနွေသားသမီးမိတ်ဆွေများအတွက်အပတ်စဉ်တောက်ကြနေညနေ6နာရီမှာတင်ပေးနေကြဖြစ်တဲ့ဒုက္ခကျေပွင့်တဲတော်နမိတ်ကိုတဲတော်ကခုနှစ်ကတ်ချပြီးတော့ကံကြမ္မာဖတ်ကြပြီးမှာဖြစ်ပါတယ်နော်တနင်္လာသားသမီးတွေအတွက်တပတ်တာကလာမှာတွေ့ကြပါမယ်ကံကြမ္မာစိုးကောင်းတွေကိုတဲတော်နမိတ်ဖတ်ကြပြီးမှာဖြစ်ပါတယ်တနင်္လာသားသမီးတွေအတွက်ကြားလာတဲ့တဲတော်နမိတ်ကတော့အေဂရီဒုတ်ပင်ရမဆိုတဲ့သင်္ကေတနမိတ်ဖြစ်ပါတယ်ဒီနမိတ်ကဘာကိုညွှန်ပြတာလဲဆိုတော့ဩဇာအနာကြီးမားခြင်းဩဇာရှိခြင်းထင်ပေါ်ခြင်းလူချစ်လူကင်များခြင်းတွေကိုညွှန်ပြတဲ့သင်္ကေတနမိတ်ဖြစ်ပါတယ်ဒါကြောင့်တနင်္လာသားသမီးတွေကဒီကလာမှာအင်မတန်မှမျက်နှာပွင့်တတ်တဲ့အချိန်အင်မတန်မှစမ်းပွင့်တတ်တဲ့အချိန်ကလာမျိုးဖြစ်ပါတယ်တော့လုံးလုံးလေးနဲ့ဘာဝိဝေလူတွေရဲ့မျက်လုံးအမြင်မှာကြည့်ကောင်းနေတတ်ပါတယ်။နောက်ဘာတွေပဲပြောပြောလူတွေကနားဝင်နေတတ်တဲ့အချိန်ကလာမျိုးဖြစ်ပါတယ်။ဒါကြောင့်မလို့ဒီကလာမှာဒီအချိန်မှာပေါ့နော်တင်းလာသားသမီးတွေဟာစိတ်ချမ်းချမ်းသာသာစိတ်ပျော်ပျော်ရွှင်ရွှင်တက်တက်ကြွကြွနေတိုင်းလုပ်ကံပြုမှုပြောဆိုမယ်ဆိုရင်တော့ကံကြမ္မာကောင်းတွေပို့ပြီးတော့ရရှိစေမှာဖြစ်ပါတယ်။နောက်ဒီကလာမှာဘဝအဆင့်မြင့်မားတဲ့အချိန်ကလာဆိုရင်လည်းမမှားပါဘူး။ဒါကြောင့်တင်းလာသားသမီးတွေဟာဒီကလာမှာယာတုတိုးတတ်တယ်၊လစာတွေတိုးတတ်တယ်၊နေရာကောင်းတွေရတတ်တယ်ကိုယ်ပိုင်စီးပွားရေးလုပ်ငန်းလုပ်ကြနေတဲ့တနင်္လာသားသမီးတွေဆိုရင်လည်းလက်ရှိအခြေအနေတွေပုံမပြီးတော့တိုးတက်သွားတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။နောက်လုပ်ငန်းဆောင်တာတွေကိုအကောင့်တွေပေါ်တဲ့အခါမှာအားကျိုးမှန်တဲ့နဲ့ဆုံးဖြတ်လုပ်ကြနေတဲ့အချိန်တွေလည်းမမှားပါဘူးနော်။အဲ့တော့တနင်္လာသားသမီးတွေကဒီကာလမှာကျွန်တော်တို့လုပ်တယ်မလုပ်တယ်လုပ်ရင်ကောင်းမကောင်းလုပ်ရင်ဖြစ်မှာဖြစ်ပါမလားအဲ့လိုမျိုးတွေးဟဖြစ်နေတဲ့တနင်္လာသားသမီးတွေတွေးဝေနေတဲ့တနင်္လာသားသမီးတွေရှိတဲ့ဆိုရင်တော့ကျွန်တော်အနေနဲ့တဲတော်နမိတ်ရာအာသွန်ခွန်ဆိုင်မြန်မြန်ဆန်ဆန်ဆုံးဖြတ်လုပ်ကြတင်တယ်လို့အကြံဉာဏ်ပေးခြင်းပါတယ်။နောက်ဒီကာလမှာတနင်္လာသားသမီးတွေဟာတဲ့အဲ့ဒီကတော့ဒုတ်ချောင်းနမိတ်ပေါ့နော်တဲတော့နမိတ်ရစင်နော်ဒုတ်ချောင်းနမိတ်ဖြစ်တဲ့အတွက်ကိုပိုင်စီးပွားရေးလုပ်ငန်းတွေစတင်ဖြစ်တာတို့ကိုပိုင်ဈေးဆိုင်တွေစိုးဆိုင်တွေစားတောက်ဆိုင်တွေလုပ်ငန်းဆောင်တာတွေမှာရင်းနှီးမြှုပ်နှံဖြစ်တာမျိုးတွေကြုံရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်အဲ့တော့လုပ်ရင်ကောင်းမလားမကောင်းလားဆိုရင်မြန်မြန်သာလုပ်ဒေတာပေါက်အောင်မြင်တတ်တဲ့ဒေတာပေါက်ဖြည့်ထွန်းတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်နောက်ဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့တဲတော့နမိတ်မှာဆိုရင်နော် The Sun ဆိုတာနေမင်းရဲ့သားတော်လို့နာမည်ပေးထားတဲ့နမိတ်ဖြစ်ပါတယ်အဲ့တော့ဆွေမျိုးသားချင်းတွေထဲမှာသားသမီးရင်သွေးရတနာမွေးဖွားတဲ့သတင်းစကားတွေကြားရတတ်ပါတယ်သားယောက်ျားလေးရတတ်တဲ့တဲ့တဲ့ကားတွေကြားတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။အဲ့တော့အကျိုးပေးတဲ့သာသမီယရနာရင်သွေးယရနာဖြစ်တတ်တယ်။နောက်တစ်ခုကဆွေမျိုးသားချင်းတွေကိုအကြောင်းပြုပြီးတော့ခရီးဝဲသွားရခြင်းတွေ၊ကောင်းသောခရီးသွားရခြင်းတွေကြုံရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။နံပါတ်3ကတော့လူမှုရေးပါနော်။လူမှုရေးမှာကျတော့ကျဲပွင့်လူလင်ဆိုတဲ့နမိတ်ကြတာပေါ့။ကျဲပွင့်လူလင်ကလူလင်တယောက်ကကျဲပွင့်တပွင့်ကိုအဲ့လိုမျိုးတိုင်မြောက်နေတဲ့နမိတ်ပါ။အဲ့တော့မိတ်ဆွေတွေအပေါင်းအသင်းတွေတကယ်ချင်းတွေကိုအကြောင်းပြုပြီးတော့ကိုယ့်ရဲ့လုပ်ငန်းဆောင်တာတွေစီးပွားရေးတွေအောင်မြင်တတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါ။ကိုယ့်ရဲ့မိတ်ဆွေတွေအပေါင်းအသင်းတွေတကယ်ချင်းတွေကကောင်းမွန်တဲ့သတင်းစကားတွေကောင်းမွန်တဲ့အဆက်အသွယ်တွေကောင်းမွန်တဲ့အခြေသက်တွေတည်ဆောင်လာတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။နောက်ငွေကြေးနဲ့ပတ်သက်တဲ့တဲတော်နမိတ်မှာကျတော့ဒုတ်လေးချောင်းနမိတ်ပေါ့နော်။ဒုတ်လေးချောင်းဆိုတာအောင်ပွဲခံတဲ့နမိတ်ပါ။အဲ့တော့ငွေကြေးကိုအကြောင်းပြုရင်တင်းလာသားသမီးတွေကပျော်ရွှင်ရမယ်။ပျော်ရွှင်ရတာတော့မှကိုတစ်ယောက်တည်းချိတ်ပြီးတော့ပျော်ရွှင်ရတာ။ချိတ်ပြီးတော့ဝမ်းသာရတာမျိုးမဟုတ်ပါဘူး။ကိုယ့်ရဲ့မိသားစုလိုက်ပျော်ရွှင်ရတဲ့နမိတ်ဖြစ်ပါတယ်။ဒါကြောင့်ကိုကငွေကြေးနဲ့ပတ်သက်ရင်အဆင်ပြေခြင်းတွေ၊ကံကောင်းခြင်းတွေ၊အောင်မြင်ခြင်းတွေရမယ်။ကိုယ့်ရဲ့ငွေကြေးကိုအကြောင်းပြုပြီးတော့အဆင်ပြေသွားတာတွေ၊ကံကောင်းသွားတာတွေ၊အောင်မြင်သွားတာတွေ၊အခက်အခဲတွေကလွတ်မြောက်သွားတာတွေကိုအကြောင်းပြုပြီးတော့ကိုယ့်ချစ်ခင်တဲ့ကိုယ့်ရဲ့မိသားစုဝင်တွေကဝိုင်းဝန်းပြီးတော့ပျော်ရွှင်နေတဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။ဒါပတ်စံအတွဲစိတ်ညစ်နေတယ်ဆိုရင်စိတ်ညစ်နေတယ်။ငွေကြေးကိုအကြောင်းပြုပြီးတော့ပူပန်နေတယ်ဆိုရင်မပူပန်နဲ့လို့ပဲပြောရမှာဖြစ်ပါတယ်နော်။နောက်တနင်္လာသားသမီးတွေကျမ်းမာရေးပေါ့။ကျမ်းမာရေးကတော့အဓိကတော့ဒူးနာတာတွေဒူးနဲ့ပတ်သက်တာတွေနောက်ခြေထောက်နဲ့ပတ်သက်တာတွေအကျောတင်းတာတွေလမ်းလျှောက်ရင်လမ်းလျှောက်လို့မကောင်းတာမျိုးလေးတွေတော့အနေချင်းဖြစ်တတ်ပါတယ်။ဒါပေမဲ့အရင်ကြီးစိုးစိုးရွားရွားအညာခိုက်တွေကြီးကြီးမားမားအညာခိုက်တွေတော့မရှိပါဘူးနော်။နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေသင်တန်းနဲ့ပတ်သက်တဲ့ကိစ္စစာမွေးဖြည့်ဆို့ခြင်းနဲ့ပတ်သက်တဲ့တန်တရားမှာကြတော့တနင်္လာသားသမီးတွေကစိတ်ထင်တိုင်းလုပ်ခွင့်မရလို့တိုးတက်မှုတွေနှောင့်နှေးတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါလေပေါ့နော်အဓိကတော့ကိုကသင်တန်းတက်ခြင်းနဲ့အမေရပေးမတက်တာတို့ကိုကကြောင်းတက်ခြင်းနဲ့ကိုရဲ့အုပ်ထိန်သူဟာကိုခွင့်မပြုတာတို့စသည်ဖြင့်ပေါ့နော်ကိုစိတ်ရှိလက်ရှိသင်တန်းတက်ခွင့်မရတာတွေကြောင်းတက်ခွင့်မရတာမျိုးလေးတွေတော့ကြုံရတတ်ပါလေ။နောက်ကိုရဲ့ဇွဲလုံးလာဝရိယနဲ့အပတ်တကုတ်ကြိုးစားထုတ်မယ်ဆိုရင်တော့ဧကံမုတ်ချအောင်မြင်မှုတွေရသွားတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါလေပေါ့နော်။နောက်တနင်္လာသားသမီးတွေအခြေအနေနောက်ရင်းနဲ့ပတ်သက်တဲ့တဲတော်နမိတ်မှာကြတော့ကျဲပွင့်၁၀ပွင့်နမိတ်ပေါ့ကျဲပွင့်၁၀ပွင့်ဆိုတာအိမ်မှာမှကန်တာတာကောင်းတယ်စိတ်ချမ်းသာရမယ်စိတ်ပျော်ရွှင်ရမယ်ကောင်းမွန်တဲ့တဲ့တင်စကားတွေရရှိလာတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်အဲ့တော့အချင်းအိမ်တော်ရေးတွေနဲ့ပတ်သက်ရင်စိတ်ချမ်းသာပျော်ရွှင်စရာကောင်းတဲ့အချိန်ကာလကိုဖြတ်သန်းအောင်မှာဖြစ်ပါတယ်အဲ့တော့ချစ်သူကြီးကတဲ့တင်စကားတွေရတတ်တယ်ကိုယ့်ရဲ့အမျိုးသားကိုယ့်ရဲ့အိမ်တော်ဘက်ကြီးကကောင်းမွန်တဲ့တဲ့တင်စကားတွေကြားရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်အဲ့တော့ချစ်သူရှိတဲ့လူတွေနော်ချစ်သူရှိတဲ့တဲ့တင်လာသားသမီးတွေပေါ့နော်အိမ်တော်တဲ့တဲ့တင်လာသားသမီးတွေဆိုရင်ဒီကာလမှာကိုယ်နဲ့ပတ်သက်တဲ့စုစည်းကအဲဘာတွေနားဆွန့်ရမလဲကောင်းမွန်တဲ့တဲ့တင်စကားတွေနားဆွန့်ပြီးတော့နေတိုင်းတဲ့အချိန်ကာလမျိုးဖြစ်ပါတယ်ဒါတော့တဲ့တင်လာသားသမီးတွေအတွက်တပတ်တာကာလမှာတွေ့ကြုံရမယ်ကံကြမ္မာအစိုးကောင်းတွေကိုတဲတော်နမိတ်ဖတ်ကြားပေးကြတာဖြစ်တာပေါ့နော်အဲ့တော့ဒီနောက်သားသမီးတွေကဘယ်လိုနေထိုင်ရမလဲပျော်ပျော်နေသင့်တယ်တက်တက်ကြွကြွနေထိုင်သင့်တယ်နောက်ဆုံးဖြတ်ပြီးတော့လောက်ကင်သင့်တယ်အားတက်တရောရှိသင့်တယ်လူတွေနဲ့အဆင်ပြေပြေနဲ့ပေါင်းသင်းဆက်ဆံပြီးတော့
ဘဝရဲ့တိုးတက်ရာတိုးတက်ကြောင်းတွေကိုစ조사အထုတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့နည်းနည်းအနောက်ရှက်လေးတွေအဟံတားလေးတွေတော့ကြုံရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါလေနော်။တနင်္လာသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းဆိုရင်အနဲ့ရောင်နဲ့အဖြူရောင်နဲ့ကောင်းပါလေ။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကံကောင်းညွန်နှစ်ညွန်ပေါ့နော်ကတ်လူပူတော်ပြီးတော့ဆူတောင်းပါ။တနင်္လာသားသမီးတွေကြုံတွေ့ရတဲ့မကောင်းတဲ့ကံစားတာအញ្ញံခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါလေနော်။အဲ့တော့ကျွန်တော်ရဲ့ဟောဒရန်ပိုင်းလေးကိုကြည့်ပြီးသွားပြီဆိုရင်တော့မိမိတို့ရဲ့နေအိမ်မှာကမုန်းမင်းလေးတွေရှိတယ်ဆိုရင်ကျွန်တော်ကိုပေးဖို့လူတန်းကြဖို့မမေ့ကြပါနဲ့နော်။တနင်္လာသားသမီးမိတ်ဆွေအပေါင်းကိုကြီးချမ်းပါခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပါစေ။လိုရာဆန္ဒတစ်လုံးတစ်ပါးတည်းရရှိနိုင်ပါစေ။ကျန်တဲ့အောင်လို့ဆောင်းလမ်းကြောက်ကြပါစေလို့ဆုတောင်းမြတ်တာများလိုက်လိုက်လဲလဲပို့တာပေးလိုက်ရပါတယ်နော်။ကျွန်တော်ကတော့ဒီကျွန်တော်စီမှာဗီဒီယိုမေးခြင်းနဲ့မိတ်ဆွေတွေရှိတာပေါ့နော်။ကျွန်တော်စီမှာဗီဒီယိုမေးခြင်းနဲ့မိတ်ဆွေတွေဟာ Facebook Messenger တို့နောက် Page Messenger တို့ TikTok Messenger တွေကနေပြီးတော့ account တို့တွေကနေပြီးတော့ငွေလိမ်နေတဲ့ပြဿနာတွေမကြကနာဖြေရှင်းနေရတဲ့အတွက်အဲဒီကနေပြီးတော့ဗီဒီယိုမဟုတ်ပါဘူး။ Viber နေပြီးတော့ဟောပေးပါတယ်နော်။အဲ့တော့ဗီဒီယိုမေးခြင်းနဲ့လူတွေညံပူသောကဘယ်လောက်လဲဆိုရင်ဘသူပဲဖြစ်ဖြစ်ညံပူသောကမြန်မာငွေကြတသောင်းဖြစ်ပါတယ်။ကဲကျွန်တော်ရဲ့မိတ်ဆွေတွေဗီဒီယိုမေးခြင်းတာပဲဖြစ်ဖြစ်တခြားတခြားသောမိမိတို့ရဲ့အခက်အခဲတွေကိုတိုင်ပင်ဆွေးနွေးလိုတာပဲဖြစ်ဖြစ် Viber နေဆက်သွယ်နိုင်ပါတယ်နော်။ကျွန်တော်ရဲ့မိတ်ဆွေများအားလုံးမင်္ဂလာပါနော်။အင်္ဂါသားသမီးတွေတပတ်တာကာလမှာတွေ့ကြရမယ့်ကံကြမ္မာဆိုးကောင်းများအတွက်ဒုက္ခကြေပွင့်တဲတော်နမိတ်ကိုတဲတော်ကခုနှစ်ကတ်ချပြီးတော့ကံကြမ္မာဖတ်ကြပေးမှာဖြစ်ပါတယ်နော်။ကဲအင်္ဂါသားသမီးတွေအတွက်တပတ်တာကာလမှာတွေ့ကြရမယ့်ကံကြမ္မာဆိုးကောင်းတွေကိုတဲတော်နမိတ်စတင်ပြီးတော့ဖတ်ကြပေးမှာဖြစ်ပါတယ်နော်။အင်္ဂါသားသမီးတွေအတွက်ကြားလာတဲ့တဲတော်နမိတ်ကတော့ဒုတ်ချက်ချောင်းဆိုတဲ့နမိတ်ဖြစ်ပါတယ်။ဒုတ်ချက်ချောင်းနမိတ်ကကောင်းငင်မှာဒုတ်ချောင်းနေပေါ့နော်ပြန်တန်းလာတဲ့နမိတ်ဖြစ်ပါတယ်။အတိတ်ပဲပါလေ။ကိုလိုချင်တဲ့အရာတွေ၊ကိုလိုရှိတဲ့အရာတွေ၊ကိုမျှော်လင့်နေတဲ့အရာတွေ၊ကိုစောင့်စားနေတဲ့အရာတွေကိုစီကိုစိုက်စိုက်မြိုက်မြိုက်ဝင်ရောက်လာမယ့်အချိန်ကာလမျိုးဖြစ်ပါတယ်။အဲ့တော့အင်္ဂါသားသမီးမိတ်ဆွေတွေကဒီကာလမှာအခွင့်အရေးတွေအခွင့်အလမ်းတွေဟာကိုယ့်ရဲ့အိမ်တကားကိုလာပြီးတော့တကားခောက်မဲ့အချိန်ဆိုရင်လည်းမမှားပါဘူးနော်။ကိုကဘာလုပ်ရမလဲဆိုတော့မျှော်လင့်ခြင်းဟာအင်္ဂါသားသမီးတွေအတွက်ဒီကာလမှာအသက်ဖြစ်ပါတယ်။အခရာဖြစ်ပါတယ်။အဲ့တော့မျှော်လင့်ချက်ကလေးထားဖို့အကြံဉာဏ်ပေးချင်တာပေါ့နော်။အဲ့တော့ကိုကဘာတွေဖြစ်ချင်တာလဲ။ကိုကဘာတွေလုပ်ချင်တာလဲ။ကိုကဘယ်နေရာတွေမှာဖြစ်ထွန်းချင်တာလဲဆိုတာကိုကကိုယ်စိတ်တည်းကနေမျှော်လင့်ချက်လေးထားဖို့ပါပဲ။နောက်ရောက်လာတဲ့အခွင့်အရေးတွေအခွင့်အလမ်းတွေကိုလည်းပဲကိုကအခွင့်အရေးကိုအခွင့်အရေးမှန်းသိပါစေ။အခွင့်အလမ်းကိုအခွင့်အလမ်းမှန်းအခွင့်အလမ်းမှန်းသိပြီးတော့ကြိုးစားထုတ်မယ်ဆိုရင်အင်္ဂါသားသမီးတွေကအေကံမုတ်ချအောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။နောက်အခွင့်အရေးတွေကတော့ကိုယ့်စီကိုရောက်လာပါရဲ့။ကိုကအခွင့်အရေးကိုအခွင့်အရေးမှန်းမသိဘူး။အဲကိုကစိတ်ဝင်စားမှုမရှိဘူး။ကြိုးစားထုတ်မှုမရှိဘူးဆိုရင်အခွင့်ရေးရဲ့နောက်ကျောကိုပဲတွေးလိုက်ရမှာဖြစ်ပါတယ်ပေါ့နော်အဲ့တော့အင်္ဂါသားသမီးတွေကကိုယ်ကဒီကလာမှာဘယ်ရာကိုမျောလင့်နေတယ်လဲအလုတ်တွေကိုမျောလင့်နေတယ်ဆိုရင်အလုတ်တွေကအိမ်တိုင်းရာရောက်ရောက်ချီလာတတ်တဲ့အချိန်ကာလဖြစ်ပါတယ်ဟိုမှာကိုယ့်ကိုနေနေကိုယ့်ရဲ့တငယ်ချင်းတွေကိုယ့်ရဲ့မိတ်ဆွေတွေကိုယ့်ရဲ့လုံးပေါ်ကိုင်းဘက်တွေကနေကိုယ့်တကူတကဖုံးဆက်ပြီးတော့အာငါတို့အလုတ်မှာလူလူနေတယ်လာလျှောက်ပါလားလျှောက်လာတင်ပါလားအဲ့လိုမျိုးပြောတတ်တာပေါ့နော်အဲ့တော့အလုတ်နဲ့ပတ်သက်တဲ့ငွေချင်းနဲ့ပတ်သက်တဲ့ဒီတိုင်းမှာကိုယ့်ကငွေတွေလူနေတယ်ငွေချို့အကြောင်းပြီးတော့ပူပန်နေတယ်တောက်ကရောက်နေတယ်ပတ်စံလေးရရင်ကောင်းပါပဲအဲ့ဒီမှာကိုယ့်နဲ့ပတ်သက်တဲ့မိတ်ဆွေတွေပေါင်းနေတဲ့တငယ်ချင်းတွေကလည်းထူးထူးခြားခြားအဖြစ်ကိုဖုံးဆက်ပြီးတော့ငွေကြေးအကူအညီတွေလှမ်းပေးလိုက်တာမျိုးပေါ့နော်အဲ့တော့ပြောချင်တာကတော့ဒီငွေကြေးပဲဖြစ်ဖြစ်အလုပ်ကိစ္စပဲဖြစ်ဖြစ်တခြားစီးပွားရေးနဲ့ပတ်သက်တာပဲဖြစ်ဖြစ်ကိုကြီးကိုအခွင့်အရေးခွင့်လန်းတွေရောက်ချီလာတတ်တယ်မှန်ကန်တဲ့သတင်းစကားတွေဝင်ရောက်လာတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်နောက်ကယာဒုတိုးကျင်နေတဲ့ဆိုကမှအထက်လူကြီးကခေါ်ပြီးတော့ကိုယာဒုတိုးလျှောက်ခိုင်းတာမျိုးအဲ့လိုမျိုးပေါ့နော်နောက်အင်္ဂါသားသမီးတွေကဘာကိစ္စပဲဖြစ်ဖြစ်အခွင့်အရေးခွင့်လန်းတွေရောက်ချီလာတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်နောက်ဆွေမျိုးသားချင်းနေနဲ့ပတ်သက်တဲ့တဲတော်နမိတ်မှာကြတော့အောင်ပွဲခံတဲ့နမိတ်ကြတော့ပေါ့နော်အဲ့တော့ဆွေမျိုးသားချင်းတွေကအကြောင်းပြုပြီးတော့ပျော်ရွှင်ရတတ်တာပေါ့ကိုယ့်ရဲ့ရင်းနှီးတဲ့ကိုခင်မင်းနဲ့ကိုချစ်တဲ့ဆွေမျိုးသားချင်းတွေဟာတခုခုအောင်မြင်သွားတဲ့အတွက်ကိုကလာပြောတယ်လာပြောတဲ့အတွက်ကိုကဝမ်းသာတာပေါ့အဲ့တော့ဆွေမျိုးသားချင်းရဲ့အောင်မြင်မှုအတွက်ကိုကဝမ်းမြောက်ဝမ်းသာဖြစ်ရတတ်တဲ့အချိန်ကာလမျိုးဖြစ်တယ်။လူမှုရေးနဲ့ပတ်သက်ရင်တော့ဒုဗိဉ္ဇမနမိတ်ကြတယ်လူချစ်လူကင်များချင်းပေါင်းသင်းသက်တမ်းရေးအစဉ်ပြည့်ချင်းလူချစ်လူကင်များတဲ့အချိန်ကာလဖြစ်တယ်ပေါင်းသင်းသက်တမ်းရေးအစဉ်ပြည့်တဲ့အချိန်ကာလဖြစ်ပါတယ်။နောက်အင်္ဂါသားသမီးတွေရဲ့ငွေကြေးနဲ့ပတ်သက်တဲ့ကံစားတာမှာဆိုရင်တော့ဒုံငါးကြောင်းနမိတ်ပေါ့ဒုံငါးကြောင်းဆိုတာပူးပေါင်းဆောင်ရွက်တဲ့နမိတ်ဖြစ်ပါတယ်။ငွေကြေးတွေနဲ့တယောက်နဲ့တယောက်ပူးပေါင်းဆောင်ရွက်ပြီးတော့စက်တူလုပ်ငန်းတွေဆရာလုပ်ငန်းတွေလုပ်ကံပြီးတော့အကျိုးအမြတ်ရတတ်တဲ့အချိန်ကာလဖြစ်တယ်။ငွေကြေးနဲ့ပတ်သက်တဲ့ပူပန်သောကဒီကိုဝိုင်းဝန်းကူညီပံ့ပိုးပေးမှုကြောင့်အဆင်ပြေသွားတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။နောက်ကျမ်းမာရေးနဲ့ပတ်သက်ရင်တော့စိတ်ကြယောဂါလေးတွေဖြစ်တတ်တယ်။နော်အရာရာကိုစိတ်ကြကြနေတာလို့စိတ်ဝင်စားသလိုဖြစ်တာလို့အဲ့လိုမျိုးတွေတော့ကြုံရတတ်တယ်။နောက်ပြင်သားရေးနဲ့ပတ်သက်တဲ့ကိစ္စတင်တဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့ဆရာကောင်းသမားကောင်းတွေတွေ့ပြီးတော့အောင်မြင်မှုတွေရတတ်တယ်။ဆရာကောင်းသမားကောင်းတွေရဲ့ကူညီပံ့ပိုးပေးမှုကိုရရှိတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။နောက်အခြေရေးနောက်ရေးနဲ့ပတ်သက်ရင်တော့တင်တဲ့တဲ့ကထွက်လာတဲ့လက်တစ်ဖက်ကဒုတ်ချောင်းကိုကင်ထားတဲ့တင်ကြတဲ့နမိတ်ဖြစ်ပါတယ်။ဒါကြောင့်အခြေရေးအတွက်စိတ်ချမ်းသာရတတ်တယ်။အိမ်တော်ရေးအတွက်စိတ်ချမ်းသာရတတ်တယ်။နောက်အင်္ဂါသားသမီးတွေထဲမှာဆိုရင်တော့ချစ်သူမချစ်သေးတဲ့လူဟာချစ်သူရတတ်တယ်အိမ်အောင်မကြသေးတဲ့အပြိုလူပြိုတွေအိမ်အောင်ကြတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။အဲ့တော့ဒီကာလမှာကျွန်တော်တို့ဒါအင်္ဂါသားသမီးတွေတပတ်တာကာလမှာတွေ့ကြရမယ့်ကံကြမ္မာဆိုးကောင်းများအတွက်ဒုက္ခကြေပွင့်တဲတော်နမိတ်ကိုဖတ်ကြားပေးခဲ့တာဖြစ်ပါတယ်ပေါ့နော်။အဲ့တော့အဓိကအရေးကြီးတာတော့အင်္ဂါသားသမီးတွေကအခွင့်အရေးတွေအခွင့်အလမ်းတွေရောက်လာမယ်။ကိုကမျှော်လင့်ချက်ကလေးနဲ့ဒီကာလကိုကောင်းကောင်းမွန်မွန်ပျော်ပျော်ရွှင်ရွှင်ဖြတ်တန်းဖို့အရေးကြီးပါတယ်။အင်္ဂါသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းစေတဲ့အကြောင်းဆိုရင်အဝါရောင်နဲ့အနက်ရောင်နဲ့ကောင်းပါလေ။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုနှင်းစီပန်း9ပွင့်ကတ်လူပူဇော်ပြီးတော့ဆုတောင်းပေးပါအင်္ဂါသားသမီးတွေကြုံတွေ့ရမယ်မကောင်းတဲ့ကံတရာအညာခက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါလေနော်အဲ့တော့ကျွန်တော်ရဲ့ဟောဒရန်ပိုင်းလေးကိုကြည့်ပြီးသွားပြီဆိုရင်တော့ဓမုံမင်းလေးတွေရှိရင်ကျွန်တော်ကိုပေးဖို့လူတန်းကြဖို့မမေ့ကြပါနဲ့နော်ကျွန်တော်ဒီမှာဗေးနေခြင်းနဲ့ဆိုရင်ညံဘူးတော်ကတစ်တောင်းသတ်မှတ်ထားပါလေဘိုက်ဘာနေပေးဖို့ဖြစ်ပါလေနော်ကျွန်တော်ရဲ့မိတ်ဆွေအင်္ဂါသားသမီးအပေါင်းကိုယ်ကြီးချမ်းသာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပါစေလိုရာဆန္ဒတစ်လုံးတစ်ပါးတည်းရရှိနိုင်ကြပါစေကြံတိုင်းအောင်လို့ဆောင်းလမ်းကြောက်ကြပါစေလို့ဆုတောင်းမြတ်တာများအားလုံးကိုလှိုက်လိုက်လဲလဲပို့သပေးလိုက်ရပါတယ်နော်
ကျွန်တော်ရဲ့မိတ်ဆွေများအားလုံးမင်္ဂလာပါနော်ဗောဓိသာသမီမိတ်ဆွေများအတွက်တပတ်တာကာလမှာတွေ့ကြုံရမယ်ကံကြမ္မာအစိုးကောင်းတွေကိုတက်ရော့ကတ်ခုနှစ်ကတ်ချပြီးတော့ကံကြမ္မာဖတ်ကြပြီးမှာဖြစ်ပါတယ်နော်အဲ့တော့ဗောဓိသာသမီမိတ်ဆွေတွေအတွက်တပတ်တာကာလမှာတွေ့ကြုံရမယ်ကံကြမ္မာအစိုးကောင်းတွေကိုတက်ရော့ကတ်ခုနှစ်ကတ်ချပြီးတော့ကံကြမ္မာဖတ်ကြပြီးတော့မှာဖြစ်ပါတယ်နော်အဲ့တော့ပထမဆုံးအနေနဲ့ဗောဓိသာသမီတွေအတွက်ကြားလာတဲ့တက်ရော့နမိတ်ကကြတော့ကျဲပွင့်ခုနှစ်ပွင့်ဆိုတဲ့တင်ဂရနမိတ်ဖြစ်ပါတယ်ကျဲပွင့်ခုနှစ်ပွင့်နမိတ်ကကျဲပွင့်ဆိုတာအောင်မြင်ခြင်းထွန်းလင်းခြင်းထွန်းတောက်ခြင်းပေါ့နော်အဲ့တော့ကျဲပွင့်တွေကပွင့်နေတယ်အဲ့မှာလူတစ်ယောက်ကမတ်တက်ရနေတယ်အသူမတ်တက်ရနေတဲ့ပုံစံကကြတော့ကိုကိုကိုအရန်ကိုပင်ပန်းလုံးအားကြီးလို့မဟန်နိုင်တော့လို့အဲ့တော့တောင်ပွဲကြီးကိုအဲ့လိုမေးစီကိုထောက်ပြီးတော့ဒါလက်မှိုင်ချနေတဲ့တဲတော်နမိတ်ဖြစ်ပါတယ်အဲ့တော့ဘောလို့သားသမီးတွေဒီကလာမှာအောင်မြင်မှုတွေရမယ်ကြော်ကြားမှုတွေရမယ်အစဉ်ပြေခြင်းတွေဖြစ်မယ်ရွှေတွေငွေတွေရုပ်ဝတ္ထုတွေတိုးတက်လာမယ်ဒါမဲ့အဲ့ဒီအောင်မြင်မှုတွေကိုကိုကမပြောမွေးဘူးအောင်မြင်မှုတွေရဖို့အတွက်မထိုက်တန်ဘူးလို့ကိုယ်စိတ်ထဲမှာအလိုလိုနည်းနဲ့ခံစားနေရတာပေါ့နော်အဲ့တော့မအောင်မြင်လားဆိုတော့အောင်မြင်တယ်ဒါပေမဲ့စိတ်ထဲမှာဘလို့ဖြစ်နေလဲဆိုတော့ငါဒီလောက်ကြိုးစားတာငါအောင်မြင်မှုကဒီလောက်ကလေးလားအဲ့လိုမျိုးကိုယ့်ရဲ့အောင်မြင်မှုတွေကိုစိတ်တိုင်းမကြတာတခုခုလိုနေတယ်လို့ခံစားရတာအဲ့လိုမျိုးခံစားနေရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။အမယာဒူးတိုးသွားတယ်။အဲ့ကိုယ့်စိတ်ထဲမှာငါဒီတဲ့ကောင်းတဲ့ယာဒူးကိုတိုးတင်တာပေါ့။ဒီတဲ့ကောင်းတဲ့နေရာကိုငါရောက်တင်တယ်။ငါဘာကြောင့်မရောက်တာလဲ။ငါ့ရဲ့အောင်မြင်မှုကငါနဲ့မထိုက်တန်ဘူးလား။အဲ့လိုမျိုး။ကိုကဈေးရောက်မကောင်းလို့ဆိုတာဈေးရောက်ကောင်းတယ်။ဒီနေ့ကိုစက်သိမ်းဖို့ရောက်ရတယ်။ဟာစက်သိမ်းဖို့ရတာရောက်ရတာသူကမပြောနိုင်ဘူး။ဘယ်လိုမပြောနိုင်ဘူးလဲ။ဟာငါဒီတဲ့မကရောက်ကောင်းတင်တာ။အဲ့တော့မအောင်မြင်ဘူးလားဆိုတော့အောင်မြင်တယ်။အဲ့ဒီအောင်မြင်မှုကိုသူကမခံစားနိုင်ဘူး။လိုအပ်နေတယ်လို့ခံစားမိနေတယ်။ဟောတခါတည်းကမှကျွန်တော်ရဲ့မိတ်ဆွေဗုဒ္ဓဘာသာသမီးတွေကဒီကလာမှာဘလို့ဖြစ်တတ်သေးတယ်လဲဆိုရင်တဲ့ရွှေတွေလည်းမလိုကျွန်တော်ငွေတွေလည်းမလိုကျွန်တော်အောင်မြင်မှုတွေကိုလည်းမလိုကျွန်တော်ကြော်ကြားခြင်းတွေကိုလည်းမလိုကျွန်တော်ကိုကိုအေးအေးဆေးဆေးလေးပဲနေကျင်နေရအေးအေးကြမ်းကြမ်းလေးနေရရင်တော်ပါပြီသမင်းလေးပုံမှန်စားနေရရင်တော်ပါပြီအဲ့လိုမျိုးစိတ်တွေဝင်လာတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်အဲ့တော့ပြောချင်တာကတော့စိတ်နဲ့ကိုယ်နဲ့မကပ်ဖြစ်တတ်တယ်ဟောဗုဒ္ဓဘာသာသမီးကျွန်တော်ရဲ့မိတ်ဆွေတွေကိုကျွန်တော်ကအကြံဉာဏ်ပေးချင်တာဒီကလာဟာမိတ်ဆွေတို့အတွက်အင်တာမကံကောင်းတဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။အောင်မြင်မှုတွေ၊ကြော်ကြားမှုတွေ၊ချမ်းသာကြော်ဝါမှုတွေ၊လုံးတမျှ၊ကိုင်တမျှအစဉ်ပြေခြင်းတွေဖြစ်ထွန်းတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။အောင်မြင်မှုတွေကိုခံစားပါ။ဒါကိုကြိုးစားထားတဲ့၊ကိုအားထုတ်ထားတဲ့ကိုယ့်ရဲ့မျှော်လင့်ချက်တွေဖြစ်ပါတယ်။ကိုယ့်ရဲ့အိမ်မက်တွေအကောင့်ထဲပေါ်လာတာမျိုးဖြစ်ပါတယ်။အဲ့တော့ကိုကနေပြီးတော့အောင်မြင်မှုတွေ10ရာခိုင်နှုန်းမှရရနော်15ရာခိုင်နှုန်းမှရရရတဲ့အောင်မြင်မှုတွေကိုကိုထိုက်ထိုက်တန်တန်နဲ့ခံစားတင်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။အလုပ်ကိုင်းစီးပွားရေးငွေချင်းနဲ့ပတ်သက်ပြီးတော့လုပ်ရင်ကောင်းမလားမကောင်းဘူးလားလုပ်တင်လားမလုပ်တင်ဘူးလားတွေးဟာဖြစ်နေတဲ့ဘုရုဒ္ဓသမီးတွေဆိုရင်တဲတော်နမိတ်ကလှုပ်တင်ပါလေဘလို့လှုပ်တင်တာလဲစိတ်ပါလဲပါလှုပ်တင်တယ်တက်တက်ကြွကြွလှုပ်တင်တဲ့အချိန်ကာလမျိုးဖြစ်ပါလေနောက်ဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့နမိတ်မှာကြတော့ဒက်စတာတဲ့ဒက်စတာဆိုတာဒိုဝင်ဂျယ်ဆိုတဲ့နမိတ်ကြတာပေါ့နော်ကိုယ့်ရဲ့ဆွေမျိုးသားချင်းတွေထဲမှာအမှုပညာလောက်ကင်နေတဲ့အမှုပညာလမ်းကိုရှောက်နေတဲ့ဆွေမျိုးသားချင်းတွေရဲ့အောင်မြင်မှုတရင်ကိုတဲ့ကိုကကြားရတယ်မြင်ရတယ်တွေ့ရတယ်အဲ့တွေကကိုကဝမ်းသာပျော်ရွှင်ရတတ်တဲ့အချိန်ကာလမျိုးဖြစ်ပါလေနောက်ကိုယ့်ရဲ့အောင်မြင်ခြင်းတွေကိုလည်းပဲကိုယ့်ရဲ့ဆွေမျိုးသားချင်းတွေကိုပြန်လဲပြီးတော့မြဝေနိုင်မဲ့အချိန်ကာလမျိုးဖြစ်တတ်ပါလေ။နောက်လူမျိုးချင်းနဲ့ပတ်သက်ရင်လည်းတက်လက်ပါတဲ့ချစ်သူနှုတ်ဆိုတဲ့နမိတ်ကြတာပေါ့နော်။ချစ်သူနှုတ်နမိတ်ဆိုအင်မတမကောင်းတာပေါ့။လူချစ်လူခင်များတယ်။ပေါင်းစင်းဆက်ဆံရေးတွေအဆင်ပြေတယ်။လူအများကြီးချစ်ခင်မှုကိုလေးစားမှုတန်ဖိုးထားမှုတွေကိုရတတ်တဲ့အချိန်ကာလဖြစ်ပါလေ။အဲ့တော့ဗုဒ္ဓသာသမီတွေကဒီကာလမှာလူမျိုးရဲ့အတိုက်ခံလုံးဝမရှိဘူးလို့ပဲပြောရမှာဖြစ်ပါလေ။နောက်ငွေချင်းနဲ့ပတ်သက်ရင်တော့ကင်းသွားကျဲပွင့်ပရင်ဆိုတဲ့နမိတ်ကြတာပေါ့နော်။ကျဲပွင့်ပရင်ဆိုငွေချင်းအကူအညီတွေရတတ်တယ်။ငွေချင်းကိုအကြောင်းပြုပြီးတော့စိတ်ချမ်းသာရတတ်တယ်။ငွေချင်းနဲ့ပတ်သက်ပြီးတော့အောင်မြင်မှုတွေရတတ်တယ်။ခုမှကြုံနေတဲ့ငွေချင်းနဲ့ပတ်သက်တဲ့ပူပန်တော့ကတွေကိုကိုယ့်ရဲ့ဆွေမျိုးသားချင်းအကြီးအကဲတွေရဲ့ဝိုင်းဝန်းကူညီပံ့ပိုးပေးမှုကြောင့်အဆင်ပြေသွားတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။ကျမကြီးကတော့စိုးစိုးရွားရွားအညံ့ခိုက်တွေ၊ကြီးကြီးမားမားအတိုက်ခိုက်တွေ၊အညံ့ခိုက်တွေ၊ယောဂဝေဒနာနှိမ့်ဆက်ခြင်းတွေမကြုံရပါဘူးနော်။နောက်ပြင်သားရေးနဲ့ပတ်သက်ရင်တော့ဝိုင်းဆွေမျိုးသားချင်းတွေ၊ညီကိုမောင်နှမတွေကိုယ့်ရဲ့မိဆွေပေါင်းသင်းတကယ်ချင်းတွေကဝိုင်းဝန်းကူညီအားပေးတယ်၊နှစ်သိမ့်တယ်၊ပံ့ပိုးပေးမှုကြောင့်ပြင်သားရေးကိစ္စစောင်းမွေးပြေသွင်းခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်ချေးရင်တော်ရေးနဲ့ပတ်သက်တဲ့နမိတ်မှာကြတော့ကျဲပွင့်၁၀ပွင့်ဆိုတဲ့နမိတ်ကြတော့နော်။ကျဲပွင့်နမိတ်ကစိတ်ချမ်းသာရခြင်းတွေ၊စိတ်ပျော်ရွှင်ရခြင်းတွေ၊ကံကောင်းခြင်းတွေကြုံရတတ်တဲ့အခြေအနေတော်ရေးကိုအကြောင်းပြုပြီးတော့နှလုံးစိတ်ဝမ်းအေးချမ်းရမယ့်အချိန်ကာလမျိုးဖြစ်တတ်ပါတယ်။ဒါတော့ဗုဒ္ဓသာသမီများတပတ်တာကာလမှာအတွေ့အကြုံမဲ့ကံကြမ္မာအစိုးကောင်းများကိုဒုက္ခကျယ်ပွင့်တဲတော်နမိတ်ဖတ်ကြားပေးကြတာဖြစ်ပါတယ်နော်။ဗုဒ္ဓသာသမီတွေအတွက်အကျိုးပေးတဲ့အကံကောင်းတဲ့အယောင်ဆိုရင်အပြာယောင်နဲ့အနီယောင်နဲ့ကောင်းပါလေ။အဲ့တော့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုအုံညွန့်ခုနှစ်ညွန့်ပေါ့နော်။ကတ်လူပူဇော်ပြီးတော့ဆုတောင်းပါဗုဒ္ဓသာသမီတွေကြုံတွေ့ရမယ့်မကောင်းတဲ့ကံစားတာအညံ့ခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိစေမှာဖြစ်ပါတယ်နော်။အဲ့တော့ကျွန်တော်ရဲ့ဒီ hot trend file လေးကိုကြည့်ပြီးသွားပြီဆိုရင်တော့မိမိတို့ရဲ့ကျွန်တော်ရဲ့မိတ်ဆွေတွေရဲ့နေအိမ်မှာဓမုံးမင်းလေးတွေများရှိရင်ပေးဖို့လှူဒန်းကြဖို့မမေ့ကြပါနဲ့နော်။ကျွန်တော်ဒီမှာဗေလင်းမိတ်ချင်တဲ့မိတ်ဆွေတွေကတော့ Viber နေမိဖို့ဖြစ်ပါတယ်။ညံဘူးတော်က1000သတ်မှတ်ထားပါတယ်နော်။ဘောလို့သားမိတ်ဆွေပေါင်းကိုယ်ကြီးကြမှာချင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေ။လိုရာဆန္ဒကျလုံးတော်ရဲရရှိနိုင်ကြပါစေ။ကျန်တဲ့အောင်လို့ဆောင်းလမ်းကြောက်ကြပါစေ။လို့ဆုတောင်းမြတ်တာများလိုက်လိုက်လဲလဲပို့တာပေးလိုက်ရပါတယ်နော်။ကျွန်တော်ရဲ့မိတ်ဆွေများအားလုံးမင်္ဂလာပါနော်။ကြာသာဝတိသားမိတ်ဆွေများအတွက်တပတ်တာကာလမှာတွေ့ကြုံရမယ့်ကံကြမ္မာအစိုးကောင်းတွေကိုဒုက္ခကျေပွင့်တဲ့တော်နမိတ်ဖတ်ကြားပေးမှာဖြစ်ပါတယ်ပေါ့နော်။ကြာသာကျာသာပရိသသမီးတွေအတွက်ကံကြမ္မာဟောသတန်းစီစဉ်လေးစတင်ပါမယ်နော်။ကျာသာပရိသသမီးတွေအတွက်ကြာလာတဲ့တေရောနမိတ်ကဒုက္ခ9ချောင်းဆိုတဲ့သင်္ကေတနမိတ်ဖြစ်ပါတယ်။ဒုက္ခ9ချောင်းနမိတ်မှာဆိုရင်တော့ဒီနောက်မှာလွတ်လင်တယောက်ရဲ့နောက်မှာဒီဒုက္ခချောင်းတွေကအစီစိုက်ထလာပေါ့။အဲ့ဒီအချိန်မှာလွတ်လင်တယောက်ကကျတော့ဒုက္ခချောင်းတစ်ချောင်းကိုကင်တာလေ။ကင်တာပြီးတဲ့အခါကျတော့
ခေါင်းမှာတော့ပတ်တီးတစ်ခုရှိတယ်အဲ့တော့တန်တရားမျက်လုံးနေနဲ့ကြည်နေတယ်တွေ့ဝင်နေတဲ့မျက်လုံးနေနဲ့ကြည်နေတဲ့တင်ရတာနမိတ်မျိုးဖြစ်ပါတယ်အဲ့တော့ကြာသာပရိသတ်သမီးတွေကဒီကလာမှာတန်တရားကြောင့်ဆုံးရှုံးတတ်တယ်တွေ့ဝင်မှုတွေကြောင့်နှောင့်နှေးမှုတွေကြောင့်အောင်မြင်မှုတွေနှောင့်နှေးကြံ့ကြံ့မှုတွေကြုံရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်အဲ့တော့ကြာသာပရိသတ်သမီးတွေကဒီကလာမှာအဓိကတော့ဖြတ်ခနဲ့ပေါ်ဆက်ခနဲ့လောက်အောင်ဒါကျွန်တော်တို့ရဲ့ကျေးဇူးရှင်ဖြစ်တဲ့ဘာဇီယာကြီးမင်းသိက္ခာရဲ့လက်သုံးစကားဖြစ်ပါတယ်တကုတ်ကိုအကြံဉာဏ်တွေပေါ်လာရင်ဖြတ်ခနဲ့ပေါ်ဆက်ခနဲ့လောက်လိုက်တဲ့အဲ့ဒါဆိုရင်လောက်ဖြစ်တယ်တဲ့ဖြတ်ခနဲ့ပေါ်ဆက်ခနဲ့လောက်ဆိုတာကျွန်တော်တို့ရဲ့ဘာမင်းသိက္ခာခဏခဏပြောတဲ့စကားဖြစ်ပါတယ်ဒါကြောင့်ကြာသာပရိသတ်သမီးတွေကဖြတ်ခနဲ့ပေါ်ရင်ဆက်ခနဲ့လောက်ပါအလုသွားချောက်ခြင်းနဲ့ချက်ချင်းသွားချောက်ပါအကျွေးသွားတောင်းခြင်းနဲ့ချက်ချင်းသွားတောင်းနော်ဈေးတိုင်းလေးဖွင့်နေတယ်ဆိုရင်ချက်ချင်းထလို့အဲ့တော့စဉ်းစားနေမယ်တွေ့ဝေနေမယ်ငေးမောနေမယ်ဆိုရင်နှောင့်နှေးမှုလေးတွေကြံ့ကြံ့မှုလေးတွေကြုံရတတ်တဲ့အချိန်ကာလဖြစ်ပါတယ်။သူကတဲတော်နမိတ်မှာကြတော့ကျွန်တော်ဒုတ်ချောင်းနမိတ်ကကြတော့အောင်မြင်မှုတွေရတတ်တယ်ပေါ့နော်ကိုပါလို့လို့ရတတ်တယ်သူကတစ်ပင်လေးတွေစိုက်တယ်လို့ပါပဲကိုစိုက်ပြိုးတဲ့အပြင်ကိုရိတ်သိမ်းရမယ်နော်ကိုကဘယ်သီးကိုစားချင်တာလဲပန်းသီးစားချင်ပန်းသီးပင်စိုက်နော်ကိုကငရုတ်သီးစားချင်ငရုတ်သီးပင်စိုက်ကိုကယုံမှီသီးစားခြင်းယုံမှီသီးစိုက်ပါအဲ့တော့ကိုကဘာဖြစ်ချင်တာလဲကိုဖြစ်ချင်တဲ့အတိုင်းကိုကအကောင့်တဲ့ပေါ့ဒါဆိုရင်တော့ကြာသာပရိသတ်သမီးတွေအတွက်ဒေတာဘောက်အစဉ်ပြေခြင်းတွေကံကောင်းခြင်းတွေအောင်မြင်ခြင်းတွေကိုရရှိစေမှာဖြစ်ပါတယ်ပေါ့နော်အဓိကတော့တွေ့ဝေမနေနဲ့ငေးမောမနေနဲ့အဲထင့်ငော့မနေနဲ့ကြံ့ကြာမနေနဲ့မြန်မြန်စဉ်းစားမြန်မြန်ကောင်းတဲ့မှာအကြံဉာဏ်ပေါ်လာရင်အကြံဉာဏ်လုပ်ပါလုပ်ရင်ကောင်းမလားမကောင်းလားလုပ်တင်လားမလုပ်တင်ဘူးလားစဉ်းစားတွေ့ဝေနေတဲ့ငေးမောနေတဲ့ထင်းငော့နေတဲ့ကိစ္စတွေရှင်တဲတော်နမိတ်ရာအမြန်ဆုံးသာအကောင့်ထဲပေါ်ပြီးတော့လှုပ်တင်တယ်လို့အကြံဉာဏ်ပေးခြင်းပါဆွေမျိုးသားချင်းနဲ့ပတ်သက်တဲ့တဲတော်နမိတ်မှာကျတော့ဓာဘရင်နဲ့ဓာဘရင်ဆိုတော့နည်းနည်းလေးဆွေမျိုးသားချင်းနေနဲ့အစင်မပြေဖြစ်တတ်တယ်ဆွေမျိုးသားချင်းနေနဲ့သကားများတာမျိုးလေးတွေကြုံရတတ်တယ်တယောက်နဲ့တယောက်ပြောရဆိုရညံ့ရခွန်အကြုံရတတ်တယ်အဓိကတော့သူကဘရင်နမိတ်ကြတာဆိုတော့အကြီးအကဲတွေပေါ့နော်ဆွေမျိုးသားချင်းအကြီးအကဲတွေနဲ့နည်းနည်းအစင်မပြေဖြစ်တတ်ပါတော့လူမှုရေးနဲ့ပတ်သက်တဲ့တဲတော်နမိတ်မှာကြတော့သူကရှင်ပြန်ခြင်းထမြောက်ခြင်းသံနမိတ်ကြတာပေါ့အဲ့တော့လူမှုရေးမှာကွဲကွာနေတဲ့မိတ်ဆွေတွေအဆက်အသွယ်ပြတ်နေတဲ့တငယ်ချင်းတွေနဲ့ပြန်လဲပြီးတော့အဆက်အသွယ်တွေရတတ်တယ်ပြန်လဲပြီးတော့အချိန်ဆက်တွေရတတ်တဲ့အချိန်ကာလမျိုးဖြစ်ပါလေငွေချင်းနဲ့ပတ်သက်တဲ့တဲတော်နမိတ်မှာကြတော့နည်းနည်းလေးထင်းငော့ပြီးတော့ကြံ့ကြာပြီးတော့အခဲအခဲလေးတွေကြုံပြီးတော့မှအဆင်ပြေသွားတတ်တာပေါ့နော်သူကတွဲလောင်းဆွဲခံရသူတဲ့နမိတ်ကြတော့တွဲလောင်းဆွဲခံရသူနမိတ်ကကြတော့နည်းနည်းလေးထင်းငော့တာကြံ့ကြာတာလေးတွေကြုံရတယ်ဒါပေမဲ့အစဉ်ပြေသွားတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။ကျမ်းမာရေးနဲ့ပတ်သက်ရင်တော့ကျဲပွင့်ဘရင်ဆိုတဲ့နမိတ်ကြတာပေါ့။ကျဲပွင့်ဘရင်နမိတ်ကကြတော့အင်မတန်မှကောင်းပါတယ်။အဲတော့ကျမ်းမာရေးနဲ့ပတ်သက်ရင်စိတ်ချမ်းသာရမယ်။ကျမ်းမာရေးဆိုးဆိုးရွားရွားအញ្ញံခိုက်တွေယောဂဝေဒနာကြီးကြီးမားမားတွေလုံးဝမရှိဘူးမမြင်ဘူးမကုသဘူးလို့ပဲပြောရမှာဖြစ်ပါတယ်။အဲတော့ပြင်ဆိုင်ရေးနဲ့ပတ်သက်တဲ့ကိစ္စတွေသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေကြတော့ဟိုအခန်းပေါ်တွေနဲ့အစဉ်မပြေဖြစ်တတ်တယ်။နောက်တစ်ခုကကိုယ်နဲ့ကျောင်းတူတဲ့လူတွေနဲ့အဆင်မပြေဖြစ်တတ်တယ်လမ်းခွဲရတတ်တယ်အဲကိုယ့်ရဲ့မိဆွေရင်ကိုယ့်ရဲ့အပေါင်းအသင်းရင်ကိုယ့်ရဲ့တငယ်ချင်းနေအရင်ခောက်ခောက်တည်းကကိုယ့်ကိုမနာလိုတာခံရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်အဲ့တော့ပြင်သားရေးနဲ့ပတ်သက်ရင်ကောင်းတယ်သို့တော့အတိုက်ခံလေးတွေအနောက်ချက်လေးတွေတော့သတိထားသင့်ပါတယ်နောက်ချင်းတော်ရေးနဲ့ပတ်သက်ရင်တော့တက်လက်ပါတဲ့တက်လက်ပါဆိုတာချစ်သူနှုတ်တဲတော်နမိတ်ဆိုတော့အင်မတန်မှကောင်းပါအဲ့တော့ချင်းရောအကြောင်းပြုပြီးတော့စိတ်ချမ်းသာတတ်တယ်အိမ်တော်ရင်းနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာရတတ်တယ်ပေါ့နော်အခြေအိမ်တော်ရင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာစွန့်စားမှုလေးတွေကြုံရတတ်တာပေါ့အဲတော့လက်ထပ်မယ်လက်ထပ်မယ်လို့ရည်ရွယ်နေနဲ့လက်ထပ်ဖြစ်သွားတာလို့နောက်ချစ်သူနဲ့အိမ်တော်သည်နဲ့အိမ်တော်ဘက်နဲ့ခရီးတူတူသွားရခြင်းတွေကြုံရတတ်တာပေါ့နော်ဒါကတော့ကြာသာပရိသတ်သမီးတွေရဲ့အခြေအိမ်တော်ရင်းကံကြမ္မာဖြစ်ပါတယ်အဲတော့ကြာသာပရိသတ်သမီးတွေတို့အကျိုးပေးတဲ့ကံကောင်းတဲ့အရာဆိုရင်အနေရောင်နဲ့ညီညွတ်ရောင်နဲ့ကောင်းပါတယ်မြတ်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုဇဘယ်ရှိကုန်းကတ်လူပူဇော်ပြီးတော့ဆုတောင်းပါအញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိတည်မှာဖြစ်ပါတယ်အဲတော့ကျွန်တော်ရဲ့ဟောသတန်းပိုင်းလေးကိုကြည့်ပြီးသွားပြီဆိုရင်တော့ကျွန်တော်ကိုဂမုံးမင်လေးတွေပေးဖို့လှူဒန်းကြဖို့မမေ့ကြပါနဲ့နော်ကျွန်တော်ဒီမှာဘယ်တွေမေးခြင်းလဲဆိုရင်ညံဘူးဇော်ကတုပ်ကိုမြန်မာငွေ7000ဖြစ်ပါတယ်ဘိုက်ဘာနေမေးပါကြာသာပရိသတ်သမီးကျွန်တော်ရဲ့မိတ်ဆွေအပေါင်းကိုယ်ရေးကျမ်းစာခြင်းစိတ်ကျမ်းစာခြင်းနဲ့ပြည့်စုံပါစေလိုရာဆန္ဒကြလုံးတော်ရဲရရှိနိုင်ကြပါစေ။ကျန်တဲ့အောင်လို့ဆောင်းနိုင်ကြပါစေလို့ဆုတောင်းမြတ်တာများလိုက်လိုက်လဲလဲပို့တာပေးလိုက်ရပါတယ်နော်။တောက်ကြသားသမီးတွေအတွက်တဲတော်နမိတ်ဖတ်ကြပေးပါမယ်။တောက်ကြသားသမီးတွေအတွက်ကြလာတဲ့တဲတော်နမိတ်ကဒုလူလင်ဆိုတဲ့နမိတ်ဖြစ်ပါတယ်။ဒီနမိတ်မှာဆိုရင်တော့မြို့ရွာရဲ့အစွန်ဘက်အစွန်မှာပေါ့နော်။ကုန်းမြင့်တစ်ခုရှိတယ်။အဲ့ဒီကုန်းမြင့်ပေါ်မှာလူလင်တယောက်က
မတ်တက်ရတယ်မတ်တက်ရပြီးတဲ့အခါကျတော့တဲတော်ရဲ့ဒုတ်ချောင်းတင်ကြတာမျိုးကိုကင်တာပေါ့နောက်တော့သူဟာဒီကောင်းငင်ကိုမျောလင်းချက်အပြည့်နဲ့ကြည့်နေတဲ့နမိတ်ဖြစ်ပါတယ်အတိတ်ကဘာကိုညွှန်ပြတာလဲဆိုတော့တောက်ကြသားသမီးတွေဟာမျောလင်းချက်ဒီပြေဝလာမဲ့အချိန်တို့ဖြစ်ပါတယ်နောက်တဲတော်နမိတ်မှာဒုတ်ချောင်းနမိတ်တွေဟာအတိတ်စတင်ခြင်းကိုညွှန်ပြရပါတယ်ဒါမှမဟုတ်တောက်ကြသားသမီးတွေရဲ့ကံတရားအရာဆိုရင်ဒီကာလမှာလုပ်ငန်းအစ်တွေတေကြပေါက်ပေါ်ပေါက်တတ်တဲ့အချိန်ကာလဖြစ်ပါတယ်။နေရာဒေသအစ်တွေကိုတွားရောက်ပြီးတော့စီးပွားရှာဖွေရတာတွေလုပ်ကံရတာတွေအသက်မွေးဝမ်းကြောင်းပြုရတာတွေကြုံရတတ်ပါတယ်။အလုံးအစ်တွေနိုင်ငံအစ်တွေနယ်မြေဒေသအစ်တွေကိုရောက်ရှိတတ်တဲ့အချိန်ကာလဖြစ်ပါတယ်။အစ်တွေတွေဟာလွန်စွာအကျိုးပေးတတ်တဲ့အချိန်ကာလဖြစ်တယ်။တောက်ကြသားသမီးတွေဟာအတွေးခေါ်ဆိုရင်လည်းအစ်တွေဝင်လာတတ်တယ်အကြံဉာဏ်ဆိုရင်လည်းအစ်တွေပေါ်ပေါက်တတ်တယ်အဆက်အသွယ်တွေဆိုရင်လည်းအစ်တွေဝင်လာတတ်တယ်အချိန်ဆက်မိတတ်တဲ့အချိန်ကာလဖြစ်တဲ့အတွက်အဲ့တော့တောက်ကြသားသမီးတွေဟာဒီကာလမှာအစ်တွေကိုလက်ခံဖို့လိုတယ်အစ်တွေကိုကြိုးစားဖို့လိုတယ်အစ်တော့အသိဉာဏ်ပညာတွေရဲ့နောက်မှာလိုက်ပြီးတော့စိတ်ကူးနဲ့လက်တွေ့မျောလင်းချက်နဲ့လက်တွေ့အရှင်ပေါ့နော်စပေါင်းဆက်ပြီးတော့အကောင့်ထဲပေါ်မယ်ဆိုရင်တောက်ကြသားသမီးတွေအတွက်ကံကောင်းခြင်းလက်ပွင့်ခြင်းလက်ရွှင်ခြင်းအောင်မြင်ခြင်းဖြစ်ထွန်းခြင်းတွေဖြစ်မဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့တောက်ကြသားသမီးတွေဟာအလုတ်တေရတတ်တယ်နေရာတစ်ကိုခရီးထွက်ရတတ်တယ်မိကောင်းဆွေကောင်းအစ်စ်တွေနဲ့တွေ့ဆုံရတတ်တယ်တစ်ချိန်တစ်ခါဘူးမှမတွေ့ဘူးမကြုံဘူးမမြင်ဘူးတဲ့မဆက်တွယ်ဘူးတဲ့မိတ်ဆွေပေါင်းတဲ့တငယ်ချင်းတွေတွေ့ကြုံရတတ်ပါတယ်အလုတ်ဆိုရင်လည်းအစ်စ်ရတတ်တာပေါ့အဲ့တော့လက်ရှိလောကနေထွက်ပြီးတော့အလုတ်အစ်စ်ကိုပြောင်းမယ်ရွှေ့မယ်လုံမယ်ကင်မယ်အဲ့လိုမျိုးစိတ်ကူးနေတဲ့တောက်ကြသားသမီးတွေအတွက်ဆိုရင်တော့အမြန်ဆုံးအကောင့်ထဲပေါ်ပြီးတော့လုတ်တင်တယ်လို့အကြံဉာဏ်ပေးချင်ပါတယ်နောက်တစ်ခုကခရီးသွားဖို့အတွက်အောင်မြင်တတ်တဲ့အချိန်ကာလဖြစ်တယ်ပြည်တွင်းခရီးတွေပြည်ပခရီးတွေစေဘွားရေးအလုတ်အကိုင်းကျမရေကိစ္စစေဝါကုသဖို့ကိစ္စစသဖြင့်တွားရောက်မယ်ဆိုရင်အောင်မြင်တတ်တဲ့အချိန်ကလာဖြစ်ပါအဓိကပြောချင်တာတောက်ကြသားသမီးတွေတွေလုပ်ငန်းသစ်စတင်ဖို့အချိန်ကြာရောက်ပါဝန်ထမ်းတွေဆိုရင်လည်းရာထူးတိုးပြီးတော့နေရာသစ်ကိုပြောင်းရွှေ့ပြီးတော့တာဝန်ထမ်းဆောင်ရတတ်တယ်အလုပ်ကုမ္ပဏီဝန်ထမ်းတွေဆိုရင်လည်းပဲလက်ရှိတာဝန်ထမ်းဆောင်နေတဲ့နေရာနေပြီးတော့ကောင်းမွန်တဲ့နေရာဌာနကိုပြောင်းရွှေ့ပြီးတော့တာဝန်ထမ်းဆောင်ရတတ်ပါအဲ့ဆွေမျိုးသားချင်းနေနဲ့ပတ်သက်ရင်တော့ justice ဆိုတာမနှုတ်စာရီဆိုတဲ့တရားသူကြီးမှတူွယ်တင်ကြရနမိဖြစ်ပါတယ်။ဒါမှမဟုတ်ဆွေမျိုးသားချင်းနေနဲ့ပတ်သက်တဲ့ကာလမှာခါမှဆိုရင်တော့စကားပြောရမယ်၊ပြဿနာလေးတွေဖြေရှင်းရမယ်၊ပြီးရင်တော့ပြန်အဆင်ပြေသွားဖို့ရှိပါတယ်။ဒါတော့တရားနဲ့တရားပေးထားတဲ့ကိစ္စတွေ၊ယူထားတဲ့ကိစ္စတွေ၊ပူးပေါင်းဆောင်ရွက်တဲ့ကိစ္စတွေရှိမယ်ဆိုရင်ဆွေမျိုးသားချင်းနေနဲ့ကိုယ်နဲ့စကားများရခြင်းလေးတွေကြုံရတတ်တဲ့အချိန်ကာလဖြစ်ပါတယ်။လူမှုရေးနဲ့ပတ်သက်တဲ့တဲတော်နမိတ်မှာကြတော့မယ်တော်ကြီးဆိုတဲ့နမိတ်ကြတယ်မယ်တော်ကြီးကမိခင်ကိုကိုးစားပြုတဲ့နမိတ်ဖြစ်ပါတယ်အဲ့တော့ဒီကရမှာလူချစ်လူခင်များတာတွေပေါင်းစင်းဆက်ဆံရေးတွေကောင်းတာတွေလူအများကြီးချစ်ခင်မှုလေးစားမှုတန်ဖိုးထားမှုကိုရရှိတာမျိုးတွေတောက်ကြသားသမီးတွေဟာကြုံရတတ်ပါတယ်ထူးခြားတာကတော့လူမှုရေးနဲ့ပတ်သက်တဲ့ကဏ္ဍမှာကိုယ်နီးပင်လန်းပြစိုးစုံးမှဩဝါဒပေးနိုင်တဲ့မိတ်ဆွေကောင်အပေါင်းအသင်းကောင်တငယ်ချင်းကောင်ရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်ငွေကြေးနဲ့ပတ်သက်တဲ့ကံတရာမှာဆိုရင်တော့ဒုစရေချောင်းနမိတ်ပေါ့နော်ဒုစရေချောင်းဆိုတာမနိုင်ဝင်ထမ်းရတဲ့နမိတ်ပေါ့အဲ့တော့ဝင်ငွေနဲ့ထွက်ငွေမမျှသလိုဖြစ်နေတတ်တယ်။နောက်သူတစ်ပါးတို့ဤငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေမှာလိုက်လံပြီးတော့တာဝန်ယူနေရတတ်တယ်။အဲ့တော့နေရာပေါင်းစုံမှာကိုယ့်ကြောင့်ငွေတွေတစ်ချိန်လုံးကုန်နေတတ်တယ်။ငွေကြေးနဲ့ပတ်သက်ရင်အိမ်မှာကိုယ့်အီပဲတာဝန်ယူနေရတတ်တယ်။မိသားကဆိုလဲကိုယ်ပဲပေးရတယ်။ခလေးချောင်းကြိတ်ဆိုလဲကိုယ်ပဲရှာရတယ်။နော်အဖေမေနေမကောင်းလို့ဆေးဘိုးဝါကထုတ်ရမယ်ဆိုရင်လည်းကိုပဲအဲ့လိုမျိုးပတ်စံကိစ္စတွေကိုကို့မှာဝင်ငွေထက်ကုန်ကြငွေကပိုများနေတဲ့အတွက်တောက်ကြသားသမီးတွေကဝင်တော့ဝင်ဖို့ဖြစ်ရတတ်ပါတယ်အဲ့တော့တောက်ကြသားသမီးတွေကငွေချင်းနဲ့ပတ်သက်ရင်ဘယ်လိုလုပ်ရမလဲဆိုရင်မနိုင်ဝင်မထမ်းပါနဲ့လို့ပဲပြောချင်ပါတယ်ပေါ့နော်နောက်ကျမ်းမာရေးကျမ်းမာရေးကတော့တဖူးကကြတဖူးဆိုတော့စိတ်ညစ်တယ်စိတ်ဓာတ်ကျတယ်စိတ်အားငယ်တယ်စိတ်လီတယ်အလိုလိုနေနဲ့ဒေါသထွက်နေတယ်အလိုလိုနေနဲ့စိတ်နဲ့ကိုယ်နဲ့မကပ်ဖြစ်နေတယ်အဲ့လိုမျိုးလေးတွေကြုံရတတ်ပါတယ်တင်ညာရေးနဲ့ပတ်သက်တဲ့ကိစ္စတင်နှန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့
ဆရာမကြီးနဲ့အဆင်မပြေလို့ပညာရေးကိစ္စတွေမှာစိတ်ညစ်ရတတ်တယ်အခြေရဲ့အိမ်တော်ရေးနဲ့ပတ်သက်တဲ့ကံတလာမှာခွက်ပလား၁၀လုံးတဲ့နမိတ်ကြတာပေါ့နော်ခွက်ပလား၁၀လုံးနမိတ်ကကြတော့စိတ်ချမ်းသာရတယ်စိတ်ပျော်ရွှင်ရတယ်မိသားစုတည်ဆောက်နိုင်တယ်အဲ့တော့ချစ်သူနဲ့ပေါင်းဖက်ရတတ်တယ်ကိုယ်မျိုးသားနဲ့ကိုယ်မျိုးသမီးနဲ့ပြန်လည်ဆုံသတ်ရတတ်တယ်ကွဲကွာနေတဲ့ကိုယ်သားသမီးလေးဟာကိုယ့်ရဲ့နေပြန်လေရောက်ရှိလာတတ်တယ်ပျော်ရွှင်စရာကောင်းတဲ့အခြေအနေအမျိုးဖြစ်ပါတယ်အဲ့တော့တောက်ကြသားသမီးတွေအတွက်တန်တရားကိုတဲတော့ကခုနှစ်ကတ်ချပြီးတော့ဖတ်ကြားပေးခဲ့တာဖြစ်ပါတယ်တောက်ကြသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းစေတဲ့အကြောင်းဆိုရင်အဖြူရောင်ရယ်အစိမ်းရောင်ရယ်ကောင်းပါတယ်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုရွက်လာပန်းလေးညွန်တက်လူပူဇော်ပြီးတော့ဆုတောင်းပါအញ្ញံခိုက်တွေပြည့်ပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်နော်ဟောဒရန်လေးကိုကြည့်ရှုပြီးသွားပြီဆိုရင်ကျွန်တော်ရဲ့မိတ်ဆွေတွေရဲ့နေအိမ်မှာပေါ့နော်ဂမုံးမင်လေးတွေများရှိရင်ကျွန်တော်ကိုပေးဖို့လှူဒန်းကြဖို့မမေ့ကြပါနဲ့နော်ကျွန်တော်ဒီမှာဗီဒီယိုမေးတင်နေဆိုရင် Viber နေမေးပါညံပူဇော်ကတူကိုမြန်မာငွေ7,000ပဲသတ်မှတ်ထားခြင်းဖြစ်ပါတယ်တောက်ကြသားသမီးကျွန်တော်ရဲ့မိတ်ဆွေအပေါင်းကိုကြီးချမ်းပါခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပါစေလူရဆန္ဒတစ်လုံးတစ်ပါးတည်းရရှိနိုင်ပါစေကျန်နေအောင်လို့ဆောင်နိုင်ကြပါစေလို့သုတောင်းမြတ်တာများလှိုက်လိုက်လဲလဲပို့တာပြလိုက်ရပါတယ်เนาะတဲ့စနေသားသမီးများအတွက်တဲတော်နမိတ်ဟောစတန်လေးစပါမယ်เนาะစနေသားသမီးတွေအတွက်ကြလာတဲ့တဲတော်နမိတ်ကကြတော့ကဘာလောကတဲ့ကျတော့တောပေါ့เนาะကဘာလောကဆိုတဲ့နမိတ်ကြပါတယ်ဒီကဘာလောကမှာဆိုရင်တော့လွတ်လပ်ပျော်ရွှင်စွာကခုန်နေတဲ့မိတ်မပြိုတူကိုကျတော့ငွေရကိုမိကိုပြန်မျိုးထားတဲ့ပုံနဲ့နမိတ်ပေါ်တာပါเนาะအဲ့ဒီတဲတော့ကရဲ့ဒေါင်းလေးတော့မှဆိုရင်တော့ဒါမတူညီတဲ့တတ္တဝါ၄ခုကိုပုံပေါ်ထားတဲ့နမိတ်ဖြစ်ပါတယ်ဒီတဲတော့ကကြီးမားခြင်းတွေကျယ်ပြန့်ခြင်းတွေအောင်မြင်ခြင်းတွေလွတ်လပ်ခြင်းတွေပေါ်ပါခြင်းတွေစိတ်ချမ်းသာပျော်ရွှင်ရခြင်းတွေကိုကိုးစားပြုတဲ့သင်္ကေတနမိတ်ဖြစ်ပါတယ်အဲ့တော့အောင်မြင်မယ်ကိုမျှော်လင့်ထားတာတွေမှာအောင်မြင်မှုရတတ်တယ်နောက်တစ်ခုကတခုခုကိုကွာရရှိမယ်ရတဲ့အခါမှာလည်းပဲကိုမျောလင့်ထားတာတွေပို၍ပို၍ရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်ကွာအလုပ်တစ်ခုကိုမျောလင့်ထားတယ်ဘာပဲဖြစ်ဖြစ်ဒီအလုပ်ကလေးကိုငါရရင်ကောင်းမယ်ဒီအလုပ်ကလေးမှာငါယာယီလုပ်မယ်ပေါ့နော်ကွာမျောလင့်ထားတယ်ဒါပေမဲ့တကယ်တကယ်ရလာတဲ့အခါကျတော့အဲ့ဒီအလုပ်ကအရန်ကောင်းနေတဲ့အလုပ်မျိုးဖြစ်တတ်တယ်ပေါ့နော်ဒီချိန်မှာကို့ကိုငွေကြေးနဲ့ပတ်သက်ပြီးတော့အကူကြီးရရင်ကောင်းပါပဲ7သိန်းလောက်အကူကြီးရရင်ကောင်းပါပဲလို့ကိုက7သိန်းလောက်မျှော်လင့်ထားတယ်။ဒါပေမဲ့တကယ်တကယ်ရတဲ့အခါကျတော့သိန်း100ရအဲ့လိုမျိုးအဲ့တော့ကိုရဲ့မျှော်လင့်ချက်တွေဟာကိုမျှော်လင့်ထားတာတဲ့မကအောင်ကြီးမားတဲ့မျှော်လင့်ချက်မျိုးတွေကြီးမားတဲ့အောင်မြင်မှုမျိုးတွေကြီးမားတဲ့ရရှိခြင်းမျိုးတွေကြုံတယ်လို့နမိတ်ဖတ်တဲ့နမိတ်ဖြစ်ပါတယ်။အဲ့လိုစနေသားသမီးတွေဟာဒီကာလမှာတော်ဆိုတာနမိတ်ကြတယ်ရည်ရွယ်ချက်ကြီးမှန်းချက်ကြီးကြီးမားမားထားတင်တာပေါ့နော်ကိုက100ရာခိုင်နှုန်းမျှော်လင့်ထားတာကို100ရာခိုင်နှုန်းလောက်တောင်ရနိုင်တဲ့အချိန်ကာလဖြစ်တယ်အဲ့လိုမျိုးကံတရားတွေကပံ့ပိုးပေးတဲ့အချိန်ကာလဖြစ်တယ်ဆိုတော့ကိုကဘာဖြစ်လို့100ရာခိုင်နှုန်းလောက်ပဲကိုကမျှော်လင့်မှာလဲ100ရာခိုင်နှုန်းတဲ့မကကြီးမားတဲ့နော်မျှော်လင့်ချက်တွေကိုမွေးမြူတင်တယ်ပြောတဲ့လွတ်လပ်ခြင်းပျော်ရွှင်ခြင်းပျော်ပါခြင်းဆိုတဲ့သင်္ကေတနမိတ်ဖြစ်တဲ့အတွက်စနေသားသမီးတွေကဒီကာလမှာလွတ်လွတ်လပ်လပ်ပျော်ပျော်ရွှင်ရွှင်တက်တက်ကြွကြွအောင်မြင်မြင်နဲ့ကြိုးစားအားထုတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။နောက်တစ်ခုကလုံခြုံမှုသင်္ကေတကိုညွှန်ပြတာပေါ့နော်။နောက်တစ်ခုက infinity ကိုညွှန်ပြတဲ့နမိတ်ဖြစ်တယ်။ infinity ရဲ့အဓိပ္ပာယ်ကတော့စွန့်ရင်ဖြစ်တာပေါ့။စွန့်ရင်ဆိုတာအနန္တတကူတိဋ္ဌိစက်ဝိုင်းကိုညွှန်ပြတာပေါ့။နောက်လို့ဘာပဲလုပ်လို့ကြီးကြီးကျယ်ကျယ်လုပ်ပါ။ဘာပဲလုပ်လို့ဘာပဲပြောပြောကြီးကြီးကျယ်ကျယ်သာပြောနော်။ငါကဒါကိုလုပ်ပလိုက်မှာดาวမဖြစ်ဖြစ်အောင်လုပ်လိုက်မှာငါဒီအခက်ခဲဆိုတာငါအတွက် easy ကိုရင်ပဲငါကြော်လွှားနိုင်တယ်เนาะဒီရာဝတ္ထုကိုငါရှာဖွေနိုင်တယ်ဒါကိုငါတာဝန်ယူနိုင်တယ်အဲ့လိုမျိုးကြီးကြီးကျယ်ကျယ်တွေလည်းပြောပါရည်ရွယ်ချက်ကြီးမှန်ချက်တွေကိုလည်းကြီးကြီးမားမားထားပါပြီးရင်ကိုယ့်ဘက်ကလည်းပဲပေါ့ပေါ့ပါပါပြောပြောရှင်းရှင်းနဲ့အားကျိုးမှန်တဲ့ကြိုးစားအထောက်မှဆိုရင်နဲ့စနေသားသမီးတွေဟာဒီကလမှာအောင်မြင်ခြင်းတွေဖြစ်တတ်တယ်တော့လို့ရင်ကောင်းမလားမကောင်းလားဒုရဖြစ်နေတဲ့ကိစ္စဆိုရင်အင်မတန်မှအမြန်ဆုံးဆုံးဖြတ်ချက်ချပြီးတော့လုပ်ကင်တင်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။ယာဒုတိုးတာတွေလာစာတိုးတာတွေနေရာကောင်းရတာတွေလည်းကြုံရတတ်တယ်။တော့တောနမိတ်ကဘာလောကနမိတ်ဖြစ်တဲ့အတွက်ပြိပါခီးတွေ
နိုင်ငံကြီးတွေလည်းပဲအောင်မြင်မှုရတဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။အဲ့တော့စနေသားသမီးတွေရဲ့ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ကံတရားမှာကြတော့ The Empire တဲ့အေဂရစ်ကကြတာပေါ့နော်အေဂရစ်မင်းတပါဆိုတော့အဲ့ဆွေမျိုးသားချင်းအကြီးအကဲတွေနဲ့အနှဲငယ်အစင်မပြေမှုလေးတွေဖြစ်တတ်တယ်။ကိုယ့်ရဲ့စီးပွားရေးတွေကိုယ့်ရဲ့အလုပ်ကိုင်းတွေကိုယ့်ရဲ့အကြံစီတွေကိုယ့်ရဲ့စိတ်ကူးအိမ်မက်တွေမှာဆွေမျိုးသားချင်းအကြီးအကဲတွေကြောင့်နှောင့်နှေးကြံ့ကြာတာမျိုးလေးတွေတော့ဖြစ်တတ်တော့ပေါ့နောက်လူမှုရေးနဲ့ပတ်သက်တဲ့နမိတ်မှာကြတော့ရေခွက်နှစ်ခွက်ဆိုတဲ့နမိတ်ကြတာပေါ့နော်ရေခွက်နှစ်ခွက်ဆိုတာပေါင်းစည်းတာပေါ့အဲ့တော့ကိုယ့်ရဲ့မိတ်ဆွေတွေအပေါင်းအသင်းတွေတငယ်ချင်းတွေနဲ့ကိုယ်နဲ့ပေါင်းစည်းရတတ်တယ်ပေါင်းဆက်ရတတ်တယ်အဆင်ပြေသွားတတ်တာပေါ့နောက်ငွေကြေးကိုအကြောင်းပြုရင်တော့စနေသားသမီးတွေကသမွန်နဲ့သမွန်ဆိုတာလာမင်းဆန္ဒဆိုတဲ့နမိတ်ပေါ့နော်လာမင်းဆန္ဒဆိုတာတယောက်နဲ့တယောက်အငင်းအကုန်တွေဖြစ်ရတတ်တယ်ငွေကြေးစရင်စရာကိစ္စတွေနဲ့ပတ်သက်ပြီးတော့အဆင်မပြေမှုတွေကြုံရတတ်တယ်ပြီးတော့ကိုယ်ရစရာရှိတာရယ်ပေးစရာရှိတာရယ်အဲ့ဒီကိစ္စတွေမှာအငင်းပွားမှုတွေကြုံရတတ်တယ်ပြဿနာလေးတွေပြောရဆိုရရှင်းရလင်းရလေးတွေကြုံရတတ်တော့ပေါ့နောက်တစ်ခုကကုမ္ပဏီဝန်ထမ်းတို့အစိုးရဝန်ထမ်းတွေမှာငွေကြေးစရင်စရာကင်ရတဲ့သူတွေရှိရင်တော့ဒီကလာမှာအထုတ္တိထားဖို့ပြောချင်တာပေါ့နော်စရင်စရာအမှားယွင်းတွေပြတ်တတ်တယ်နောက်သူများကအဲလှုပ်သွားတဲ့ပြဿနာတွေကိုကောင်းပေါ်ရောက်တတ်တယ်အဲ့ဒါလေးတွေတော့သတိထားပါကျန်းမာရေးနဲ့ပတ်သက်ရင်တော့စိုးစိုးရွားအညာအကိုက်တွေကြီးကြီးမားမားအညာအကိုက်တွေတော့မဖြစ်တတ်ဘူးတော့အထိုင်များလို့အရိယာဘုံမမှန်လို့နည်းနည်းအစင်မပြေမှုလေးတွေဖြစ်တတ်ပါတယ်နော်။ကျမ်းမာရေးထိခိုက်မှုလေးတွေကြုံရတတ်တယ်။နောက်ပညာရေးကိစ္စပညာရေးနဲ့ပတ်သက်တဲ့ကိစ္စမှာကျတော့ဒီဒုံနှစ်ချောင်းနမိတ်ပေါ့နော်။ဒုံနှစ်ချောင်းနမိတ်ကကဘာလုံးကိုကင်တဲ့နမိတ်ကြားတယ်။ကဘာလုံးကိုကင်တဲ့နမိတ်ဆိုရင်အမှန်တမ်းကောင်းမှာ။အဲ့တော့အောင်မြင်မယ်ပေါ့နော်။ထွန်းတောက်မယ်အစင်ပြေမယ်။နိုင်ငံခြားဘာသာစကားနဲ့ပတ်သက်တဲ့သင်တန်းတွေဖျက်ရတတ်တယ်နိုင်ငံသားကိုကြောင်းတက်ဖို့ကိစ္စတွေစပြီးတော့စီစဉ်ရတာစူးစမ်းရတာကြိုးကုပ်ရတာမျိုးတွေကြုံရတတ်တယ်။အခြေအနေတော်ရင်းနဲ့ပတ်သက်တဲ့တဲတော်နမိတ်မှာကျတော့ခွက်ပလားလေးလုံးဆိုတဲ့နမိတ်ကြားတယ်။ခွက်ပလားလေးလုံးဆိုတာစိတ်ဝင်စားတာပေါ့။အဲ့တော့စနေသားသမီးတွေကကိုချစ်သူကိုစိတ်ဝင်စားသလိုဖြစ်နေတတ်တယ်။အိမ်တော်တွေစနေသားသမီးတွေဆိုရင်ကိုယ့်အိမ်တော်ဘက်ကကိုယ့်ဘက်မှာအရန်ကောင်းတာတော့မှကိုကကိုယ့်အမျိုးသားကိုကိုယ့်ရဲ့ဇနီးမယားကိုစိတ်ဝင်စားသလိုဖြစ်နေတတ်တယ်အချိန်မပေးသလိုဖြစ်နေတတ်တယ်တာဝန်ပြက်ကွက်မှုတွေဖြစ်နေတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်နောက်စနေသားသမီးတွေရဲ့အခြေအနေရဲ့အစဉ်ပြေစေဖို့အတွက်ဆိုရင်တော့ဒါကိုယ်စိတ်နဲ့ကိုယ်နဲ့ကပ်ပါလို့ပဲပြောရမှာဖြစ်ပါတယ်နော်စနေသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းစေတဲ့အကြောင်းဆိုရင်ညညိုရောင်နဲ့အဝါရောင်နဲ့ကောင်းပါတယ်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုမေမျိုးပန်းငါးပွင့်ကပ်လို့ပူဇော်ပြီးတော့ဆုတောင်းပါပါနော်စနေသားသမီးတွေကြုံတွေ့ရမယ်မကောင်းတဲ့ကံစားတာအညာအကိုက်တွေပြေပြောက်ပြီးတော့တောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်။ကဲကျွန်တော်ရဲ့ host name ဖိုင်လေးကိုချစ်ချူပြီးသွားပြီဆိုရင်တော့မိမိတို့ရဲ့နေမှာကမိုးမင်လေးတွေရှိတယ်ဆိုရင် Facebook လူတန်းညဖို့မမေ့ကြပါနဲ့နော်။ကျွန်တော်ဒီမှာဗီဒီယိုမေးချင်တယ်ဆိုရင်ညံဘူးသောကတူကိုမြန်မာငွေ100,000သတ်မှတ်ထားပါတယ်။ Viber နေမေးပါနော်။စနေသားသမီးကျွန်တော်ရဲ့မိတ်ဆွေအပေါင်းနဲ့ကိုယ်ကြီးချမ်းသာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပါစေ။လူရဆန္ဒတလုံးတော်ရဲရရှိပါသည်ကျန်းနိုင်အောင်လို့ဆောင်းနိုင်မြောက်ကြပါသည်လို့သုတောင်းမြတ်တာများလိုက်လိုက်လဲလဲပို့တာလိုက်ရပါတယ်နော်အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မေသင်္ကာ channel ကနေကြံလဲကြိုဆိုလိုက်ပါတယ်အခုတစ်ခါတင်ဆက်ပေးမှာကတော့ဆရာကြီးဟိတ်တင်စောရဲ့ဒုက္ခကျေပွင့်တဲတော်ဘီရင်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ကြည့်ရှုနားဆင်အားပေးတော့ကြပါခင်ဗျာ